လူပြိုကြီးနောက်ကဟောတာနည်းနည်းအခက်ခဲရှိတယ်ကျွန်တော်ဆရာသစ္စာနေရလူပြိုကြီးစစ်စစ်ကျွန်တော်နောက်မှာဟောမယ်မာရီတမ်းမြောင်ကသူအရန်ကြောက်တယ်သူအကြောင်းကိုကျွန်တော်ဖော်မှာဟောသူကျွန်တော်ကိုပွဲတိုင်းမှာကျွန်တော်အထုပ်ကိုဖြီးတယ်အထုပ်ကိုဖြီးတာပြောရတယ်။အဲ့တော့ကျွန်တော်ကလည်းဥပ္ပီဖြစ်တဲ့အတွက်ကြောင့်သူ့အထုပ်ကိုကျွန်တော်အရင်ဖြီးရမယ်။ကျွန်တော်နောက်မှာဟောမယ့်လူကလည်းသူလည်းကျွန်တော်ကိုဖြီးမှာဆိုတော့ကျွန်တော်လည်းနည်းနည်းဖြီးလိုက်မယ်။ဘာဖြစ်လို့လဲဆိုတော့ဒီနေ့ပွဲကနည်းနည်းအေးတဲ့အေးတဲ့လည်းနည်းနည်းများတယ်။ပြီးတော့ကျွန်တော်တို့ပေးတတ်တဲ့အဝေးရတဲ့ခါကြရတယ်ဆိုတော့ကျွန်တော်သဘောအဖြစ်ပေါ့။နုနေထွေးထွေးနဲ့မိသားစုပုံစံလေးဖြစ်သွားအရင်မိတ်ဆက်ခြင်းတယ်ဒီကနေ့အဓိကဟောရမယ့်၄ယောက်ကိုပေါ့ပထမပိုင်းကယသိ8000ကိုတော့ထားလိုက်ပါတော့အဲ့ဒီယသိ8000ကိုပြောပါမယ်ကိုထေရတအားရှိတယ်ဒီမက်စလီသားယသိ8000ပါဗျာသိတဲ့အတိုင်းပါတချို့တွေကမသိဘူးတဲ့ယသိ8000ပါလဲဆိုတော့လည်းလည်းပြောလိုက်ပါမယ်ရုပ်သေးရုပ်ကတဲ့လှေကြီးကအဲ့မှာမြစ်ထဲမှာလှဲ့နေလှေကြီးမြုပ်သွားတယ်လေအဲ့မှာကမန်းကရန်းနဲ့အရေးကြီးဆုံး10ဝါဟ10ဝါဟဆိုတော့နှစ်သွားတော့တိုင်းသူပြည်သားတွေအိုမင်းသမီးအယုတ်တွေဟလားပုံနာတွေဇော်ကြီးတွေကတော့အကုန်နှစ်တာပေါ့အရေးကြီးဆုံးလှမ်း10ဝါဟ10ဝါဟဆိုတော့တရုတ်ပဲရတယ်တရုတ်ပဲရတယ်ဟောဗျာအဲ့ဒီတရုတ်အဲ့ဒီတရုတ်နဲ့ဆက်ပြီးတော့ကမယ်ဆိုပြီးတော့ဆင်အဲ့ဒီဟိုကုန်းပေါ်တက်လာလို့ဝိုင်းတောင်းမှနဲ့မလုပ်ပါနဲ့ဒီတရုတ်နဲ့တော့မဖြစ်ဘူးဆိုတော့မရဘူးကမယ်လေဘလို့ကမှာလဲဆိုတော့ယသိ8000ကမယ်တဲ့အဲ့ဒါနဲ့မဖြစ်ဘူးဆိုဖြစ်တယ်တဲ့ကြော်ညာလိုက်တော့ကြော်ညာလိုက်တော့ယသိ8000ကလူတွေကအခုလိုပဲလာကြည့်ကြတော့အဝေးကြီးကဘလို့များကမလဲဆိုတော့တောကားတောင်ကားလေးနဲ့တောကတော့ကျွန်းတစ်တောတွေနေမှာပေါ့တောင်ကတော့လက်ပောင်းတောင်ပဲရှိမှာပဲဒီကောင်ဆိုတော့အဲ့တော့ရှိသေးတယ်လက်ပောင်းတောင်အဲ့ဒါနဲ့တော်တောင်ရှိတဲ့ယသိအယုတ်ကလေးကထွက်လာပြီးတော့ကျွန်တော်ကတော့ယသိမောင်ပိုင်ပါပေါ့ဘယ်အရာမှသတင်းတုံးပါလဲဆိုပြီးတော့ဝင်သွားဒီတရုတ်ပဲရှိတော့ဒီတရုတ်ပဲပြန်လာရတာပဲတရုတ်ပဲရှိပါလဲဆိုမှပြန်လာတယ်ဖေးသက်ကကြည့်နေဒီမျက်နှာငါတို့မြင်ဘူးပါလဲအမေ तू ကယူနီဖောင်းပြောင်းလိုက်တယ်ပဲမမှတ်မိဘူးထင်အောင်လို့ကျွန်တော်ကတော့ယသိကြီးကိုပိုင်ပါပေါ့ဘယ်တော့မှသတင်းသုံးပါလေဟေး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 ပိဒါကသူ့ကိုပြောကြတယ်ဒါပေမဲ့ तू ကမြန်မြန်ပြုံးစီပြုံးစီနဲ့လိုက်ကကြားနဲ့ပြန်ဝင်သွားတယ်လူတွေစိတ်ထဲမှာတော့အေးလေအမွှာညီကိုတွေလည်းပါရင်ပါမှာပေါ့တိခံလိုက်ဒီတရုတ်ပဲရှိတော့ဒီတရုတ်ပဲပြန်ထွက်ရတယ်ဒီဘက်ကနေပြီးတော့ဒါယူနီဖောင်းပြောင်းလိုက်ပြန်ပြီကျွန်တော်ကတော့မောင်ပိုင်ကိုပိုင်ပြီးတော့ဘာဖြစ်မလဲအဲ့ဒါပေါ့ဗျာအဲ့ဒီနာမည်အဲ့ဒါပါပေါ့ဘယ်တော့မှသတင်းသုံးပါတယ်လို့ပြောမယ်ကြံကားရှိတယ်ပရိသတ်ကထပ်ပြီးတော့ဟေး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 မင်းယူနီဖောင်းဘယ်လိုပဲပြောင်းပြောင်းဒီမျက်ခွက်ကြီးကတော့မှတ်မိတယ်လို့ဝိုင်းပြောကြတော့တော်တော့ပြီဆိုတော့အစိုးရကကျင်းစာထားသားပဲတဲ့ယသိ8000ပါဆိုမှအခုမှယသိ8000ပဲရှိသေး3000ပဲရှိသေးတယ်တဲ့အဲ့တော့ဒီကနေ့လဲယသိ8000စုံနေအောင်တော့ပရိသတ်ကနားထောင်ရမယ်တောတာလည်းဆင်ရမယ်ခြေဘက်မှာတချင်းတွေရောကြပြားတွေရောတော်တော်လည်းပြီးသွားပါပြီမဇလီသားတွေမဇလီဘူးတုတ်လို့ပဲသူတို့စီစဉ်တဲ့ပွဲမှာကျွန်တော်တို့ခေါ်ပြီးတော့အခုလို့ဟောကြပြောကြဆိုတော့၄ယောက်နောက်ထပ်က၄ယောက်အရှိတွေကမနေဘူး
အဲ့ဒီခါကျတော့ပရိသတ်နဲ့ကျွန်တော်ခုနလိုပေါ့နင်းနင်းထွေးထွေးပြောပြောဆွေးဆွေးပြအောင်တော့လုပ်ပေးဖို့တာဝန်ရှိတယ်လို့ယူဆတယ်ကျွန်တော်ဆရာလူပြိုကြီးကဘလောက်အေးလဲဆိုတာတွေ့လားလူပြိုကြီးဖြစ်တာတော့နဲသေးတယ်အဲ့လိုမျိုးနှုတ်နဲတဲ့လူမျိုးတော့သူ့ကိုလည်းကြော်ညာပေးကိုလည်းကြော်ညာရင်ကျွန်တော်အမအယူလည်းကြော်ညာပေးရင်ကျွန်တော်အမကြီးကကျွန်တော်ကြိုးတော့ပြောထားမယ်ဒီကိစ္စကိုဘယ်သူမှမပြောပါနဲ့လို့ပြောထားတယ်အဲ့တော့ကျွန်တော်ဘယ်သူမှမပြောဘူးကျွန်တော်ပြောလိုက်တဲ့လူကရှောက်ပြောရင်တော့မတတ်နိုင်ဘူးကွာသူကဗစွန်အောင်ဈေးထဲမှာအချုပ်ဆိုင်လေးဖွင့်ခဲ့တယ်တစ်ချိန်တော့အဲ့ဒါနဲ့အောက်ကနေကျွန်တော်လက်သီးပြနေတယ်သူတို့ရက်ွက်မှာဗစွန်အောင်အိုးဖို့ရေကျော်ပေါ့အဲ့ဒီကယာမဇက်ကတိတ်နာမည်ကြီးတယ်လူရင်းပြောရင်ကျွန်တော်အမရုပ်မင်းသမီးလာငားတယ်။ဇာမတ်ဆက်မှာမင်းသမီးလုတ်ပေးပါ။ကျွန်တော်အမကြီးရ။ဝါသနာမပါတဲ့အခါကျတော့နှစ်ခါမခေါ်ရဘူး။သူ့ကိုယ်သူတီတာဒေဝီအဖြစ်သူကလုံးဝအဲ့ဒီညမှာစိတ်ကူးရင်လိုက်ပြီ။အဲ့ဒါနဲ့အားလုံးဇာယုတ်တွေချတဲ့အခါကျတော့ကျွန်တော်အမရုပ်ရက်ဆက်ကြတာ။တိရာဒေဝီတော့မပေးဘူးဗျ။ယာဝနာခေါ်ဒသဂိရိရဲ့ညမဂံဘီတဲ့ကလုတ်ပုံကကရက်ဆက်တာကိုကြည့်ပါ။ तू ကသဘောတူပြီးွားပြီကမယ်လို့သဘောတူပြီးွားတဲ့ခါသူ့စိတ်ကူးနဲ့ तू တိရာဖြစ်နေတဲ့ဟာကိုမသားမြအောင်ရှိဆိုတော့ဂံဘီတဲ့သေပြီ။ तू မကောက်ကြောက်ကန်ကြီးတဲ့ဟာငါဘလူးကမကတော့ဘူးပါဆိုငါရှက်တယ်တွေပါ तू ကလုတ်ပြီးအဲကြတော့အားလုံးကပြောတယ်မဟုတ်ဘူးအကုန်လုံးကမျက်နှာဖုံးနေနဲ့ကာမှာဒီပေါ်နေမျက်နှာဖုံးနေတယ်မျက်နှာဖုံးနေတယ်ဆိုတော့ဘလူးမန်းလည်းသိတာမဟုတ်ဘူးပေါ့သူကလည်းသဘောတူတိုက်တယ်ဇက်တိုက်တယ်ဇက်တိုက်တာတော့ဗျာမျက်နှာဖုံးမတတ်ပဲလူဝဲကြိုက်ကြတယ်အားလုံးပြီးပြီနောက်ဆုံးကတဲ့တကယ် final ညအောင်ရောက်ပြီအားလုံးကခေါင်းစွတ်တယ်မျက်နှာဖုံးစွတ်တယ်ဆိုတော့သူ့ကိုပေးတဲ့မျက်နှာဖုံးစွတ်ကြီးစွတ်ကြည့်လိုက်တဲ့အခါအားလုံးကမျက်နှာဖုံးကိုဒီလိုမျက်နှာကိုဖုံးနေအစွတ်သူ့တယောက်တည်းကြမှာနှစ်ဖူးပေါ်မှာတင်တဲ့တင်စွတ်ကြီးမျက်မှန်ကြီးနဲ့ဗျာအဲ့ဒီခေါင်းစွတ်ကြီးနဲ့ကြည့်တာကြည့်ပါတော့ညနေဖုံးမစုပ်ပဲခေါင်းတစ်ခုပဲဆွထားတယ်အခုဆွတာလေးတွေဒီကခေါင်းစုပ်လေးတွေဆွထားသလိုကောလိဂျင်နေဝင်းဘလူးကကဆိုရှင်းနေတာအဲ့ဒါကြီးအဲ့ဒါကြီးနဲ့သူ့လက်ကြတော့သူတက်လာပြီပေါ့သူ့လက်ကအားလုံးသိပြီးတဲ့အချိန်မှာယာမတို့ညီကိုတွေကဂံဘီရဲ့သားလေးနှစ်ယောက်ကိုတတ်ပြီးတော့ခေါင်းတွေဖြတ်ပြီးတော့ဆင်ပေါ်တင်ပြီးတော့ထားခဲ့တဲ့အခန်းကျွန်တော်အမကြီးကတက်တာကဗဇက်ကဘာမှပြောခွင့်မရဘူးအနောက်ကနာရက်တာခေါ်တဲ့ဒီစာကြောင်းပြောတဲ့သူရဲ့အဆူအငိုမှာသူကနေပြီးတော့ဟန်မူရနဲ့တရုတ်ဆောင်လာတာအဲ့တော့သူလဲတက်လာတော့ကလေးတွေကနေပြီးတော့ဟာသူတယောက်တည်းမျက်နှာမြင်ရတော့ကျန်တဲ့လူတွေမျက်နှာဖုံးနေကြီးပဲလေဟာတို့ဈေးတရားဟိုဆိုင်ရအတော်ကြီးပါလားဆိုပြီးတော့ဝိုင်းအောင်ကြအောင်သူကအဲ့တည်းတအားကြီးခြင်းလေဒါပဲမဲ့ဖြစ်ပေါ်ရလဲသားပြောက်သားနှစ်ယောက်ပြောက်တာကိုရှာတဲ့အပူတယ်မိခင်အနေနဲ့တရုတ်ဆောင်လာရေလို့ရလဲမရအဲ့ဒါအာကြီးချိန်ပြီးတော့လက်သီးဆုပ်ထားပြီးတော့ခက်နေတာကြည့်အဲ့ဒီမှာနောက်ခံဆက်ကသားတို့ရဲ့ငါသားလေးနှစ်ယောက်ဗမာတို့ကမင်းမပြန်လာပြီလေမင်းတို့အစာကျွေးမလို့မင်းမပြန်လာပြီစိတ်ပူလိုက်ရတာသားတို့ရဲ့ဆိုတဲ့ချိန်မှာ तू ကရှာဖွေတဲ့အမူအရာလို့ရအဲ့မှာအောက်ကကလေးတွေကအတော်ကြီးခမားသားလေးနှစ်ယောက်ဟိုမဲသူများတတ်သွားပြီဟိုမဲကြည့်လိုက်ဟိုမဲကြည့်လိုက် तू ကလွတ်လွတ်လပ်လပ်သေုပ်ဆောင်ရတာမဟုတ်ဘူးနောက်ခံအတိုင်းလုပ်နေရတာဆိုတော့ကြည့်လို့ရတယ်မရဘူးမိမိရင်နေပူလာပါပြီဆိုတော့နောက်ကပြောတဲ့လူမှန်တယ်ဗျာ तू ကရှေ့ရနေဒီလုံနေရတာကလေးတွေကလည်းအဲ့ဒါနဲ့အတော်ကြီးမကြောက်ဘူးလားဟုတ်မယ်ကြည့်လိုက်လို့ပြောတယ်ကြည့်လိုက်ကြည့်လို့မရအာနောက်ကလည်းရှေ့သူကြီးပါ तू သူ့မှာလုံနေရတာပေါ့သားတို့ရဲ့ခါတိုင်းဆိုမိမိလာရင်သားတို့နှစ်ယောက်ကကြုံနေကြဒီနေ့တော့ဘယ်ရောက်နေလဲမိမိရင်နေပူလာပါပြီအတန်လေးများပေးပါအောင်ဆိုလဲကလေးတွေကလေဟိုနားမယ်ကြည့်လိုက်ဆိုကြည့်လိုက်ကြာတော့ကလေးတွေစိတ်တူလာပြီတော့ဒီလောက်တောင်နားပေးနေတာကြီးတဲ့ကလေးတွေသေးတာတော့နည်းသေးတယ်တူတာရည်ကျင်နေပြီရည်လို့ရလည်းမရတရုတ်ဆောင်ရတဲ့ဘဝမှာတော့အဲ့ဒီမှာအရင်ကြိတ်ပြီးတော့တအားကြီးရည်ကျင်တာထဲချုပ်ကဲနောက်ဆုံးလူရင်းပြောပါတော့ဗျာတွေ့သွားပြီပေါ့တွေ့သွားပြီဆိုတဲ့အခါကျတော့မှဟိုနောက်ခံပြောတဲ့လူကအောင်မလေးဖြစ်ရလေသားလေးသားတို့ရဲ့ဆိုတော့ဟိုတီးလုံးကြီးနဲ့ငိုချင်းချတာပေါ့အဲ့ဒီငိုချင်းချတဲ့အခါ तू ကတကယ်ကြတာပရိသတ်ပဲလှည့်ပြီးတော့ခေါင်းပြက်လေးနှလုံးပိုက်ပြီးတော့ငိုရမယ်ဟာတအားရည်ကျင်နေတာဆိုတော့ပြည့်တက်ကိုကြောပေးလိုက်ပြီးတော့ခေါင်းပြက်လေးနှလုံးကိုဖက်ပြီးတော့ရည်တာဗျာကိုလုံးကြီးလှုပ်နေတာအဲ့ဒီကိုလုံးကြီးလှုပ်နေတော့ကလေးတွေကတကယ်ငိုတယ်ထင်ပြီးတော့ဗာပြောလဲဆိုတော့
အတူမှတွေ့ွားရကွာတနာပါတယ်ပြီးသူကျွန်တော်အချက်ကိုခွဲမှာဆိုတော့ကျွန်တော်စောစီပြောထားပါလေဒါလှုပ်အပ်ချက်တော့မဟုတ်ပါဘူးသူ့စာအုပ်ထဲမှာသူတကယ်ရေးထားတာဒီတိုင်းအစအဆုံးရေးထားတာအဲ့ဒါဖတ်တဲ့လူနဲတယ်နေတယ်ကျွန်တော်တော်တော်များများပြောပြတော့သဘောတွေကျပြီးတော့ဘာဖြစ်လို့နှိုင်းနှိုင်းချွတ်ချွတ်တွေလျှောက်ပြောရတာမဟုတ်ဘူးသူစာအုပ်ထုတ်ပြီးသားကြီးအရာကြီးอ่ะဖတ်တဲ့လူတော်တော်နည်းနည်းသတိထားသွားနည်းတယ်ထင်တယ်အဲ့ဒီအတွက်သူရေးပြီးသားကိုကျွန်တော်ပြန်ပြောတာပါစာပေဟောပြောပဲဆိုတော့စာအုပ်ထဲကအကြောင်းတွေပြောရတယ်ဟိုအကုန်မျောလင့်နေတဲ့အကြောင်းတွေကတော့မတော်တဆရောက်သွားသလိုဘာလိုလိုနဲ့ပြောအောင်ပါပဲမရောက်ရောက်အောင်လဲလုပ်အောင်ပါဦးကတာရှိသေးတာဟုတ်နောက်တစ်ယောက်ကကြတော့မျက်စိထဲမှာမြင်အောင်ကြည့်ဆရာရဲရနည်းနည်းလန့်နေပြီသူ့အကြောင်းလာတော့မှဆိုပြီးတော့တခါတော့ထောင်ထဲမှာညတကောင်ကြီးတကားတွေအကုန်ဖွင့်ပြီးတော့တိုက်ခန်းထဲမှာတယောက်ချင်းအိတ်နေတဲ့လူတွေအကုန်ထပစ္စည်းတွေသိမ်းဟာဘာလို့မှမသိဘူးပစ္စည်းတွေသိမ်းဆိုတော့ညတကောင်ကြီးဆိုတော့အိမ်ပြန်လွတ်မှာတော့မဟုတ်ဘူးပေါ့ခေါ်ရတယ်တယောက်ကိုစောင်းစောင်းနဲ့ဆွဲပြီးတော့ဆောင်းကြီးချုပ်ပြီးတော့ကွန်ဆောင်ကြီးပိန်းနေအောင်ကွန်ဆောင်ကြီးခြုံပြီးတော့ခေါ်သွားတယ်ခေါ်သွားပြီးတော့ခြေောက်တင်ဆိုတော့တင်လိုက်ရတယ်အောက်ကိုကြည့်လိုက်တော့ဒီဆောင်ချားတွေကဆိုတော့အောက်ကိုပဲမြင်ရတာပေါ့ဘေးတွေပါလေဘာမှမမြင်အောင်အောက်ကိုကြည့်လိုက်တဲ့ခါမှာတန်ချီချင်းတွေ့ဟာငါတော့တေးပြီဟာတန်ချီချင်းခတ်ပြီးတော့နေထောင်အောင်ပြောင်းရတော့မယ်တော်တော်စိတ်အားငယ်သွားတယ်ပြီးတော့သူတေးချာကြည့်လိုက်တော့တော်တော်ပျော်သွားတယ်ကျွန်တော်ပြန်ပြောပြတာငါပျော်လိုက်တယ်ကွာဘာဖြစ်လို့လဲတန်ချီချင်းတွေအများကြီးတွေ့တယ်ငါတော်တဲမဟုတ်ဘူးဟာအများကြီးပဲဆိုပြီးတော့အဲ့ဒါနဲ့တယောက်ပြီးတယောက်တန်ချီချင်းနဲ့ထူကောင်ကောင်ချင်းကင်းဆိုပြီးတော့ပြီးသွားထိုင်ပုံမှာဆိုစောင်းကြီးတွေအကုန်အုပ်ထားတယ်အဲ့ဒါတော့လူ5-60လောက်ကြီးကိုရထားတွဲစာကြီးကိုစောင်းနေနဲ့အုပ်ပြီးတော့ထားပြီးတော့မှလာပြီးခေါက်ဆိုပြီးတော့စစ်ဖက်နတ်တန်ကြီးနဲ့ဝင်လာပြီးတော့မင်းတို့အလုံးနားထောင်ကြမင်းတို့ကိုတက္ကသိုလ်ကျောင်းသားတွေနိုင်ငံရေးအကျဉ်းသားတွေဆိုပြီးတော့ကြီးကြီးကျယ်ကျယ်လုပ်မယ်မချမ်းနဲ့လမ်းမှာအော်မယ်ဟင်မယ်မကြံနဲ့တပိမောက်ဆာနာပြမယ်မကြံနဲ့ထွက်ပြေးမယ်မကြံနဲ့ငါတို့အမတန်လက်ရင်နေတဲ့ကောင်တွေငါတို့လက်တွေကကျင့်သားရနေပြီကြားလာအဲ့လိုပြောတဲ့အချိန်မှာတယောက်ကပြန်ပြောတယ်လက်ရင်နေလဲငါခြေသလုံးကိုလာနှိပ်กว่าတဲ့အာဆိုတော့အကုန်လုံးကအဲ့လိုအုံအုံနဲ့ကြီးတာပေါ့ကြီးတဲ့ခါမှာပြောတဲ့အမိန်ပေးတဲ့ဒီချင်းချောင်းနေတဲ့လူကနေပြောเฮ้ยบรุแล้วกว่าสรอกงาแล้วกว่าแหละส่องจုံนี่เลยเดิมมาสรอกบ้ามาแล้วลุกลงไม่เอาบรุมันแล้วไม่ดีเออล่ะเนี่ยแกบากว่าไม่ผิดหรอกกว่าแกตัดบากว่าตัดไปรู้ပြောเลยรู้อปูเว้ยตัวจะท้าบ่เตียนะไอ้หลูอ่ะบรุแล้วสรอกโกจินมีนอกพี่ลาเลยมั้ยอะคูนี่ถอดล้ายอ่ะตีโดแล้วติ๊กก็เนี่ยเปลี่ยนซะโดแล้วเหรอเปียตุ๊ก้าวมาอาลูอลงเตียแล้วถั่วมาแม่คลี้จีตันเราจ้าไล่ดีလူတွေတော့လုတ်ကြည့်လိုက်တာဘာဖြစ်လို့လဲဆိုတော့အကုန်လုံးချမ်းလဲချမ်းနေတယ်ကျွန်တော်ဆရာလူပြိုကြီးကလည်းတိတဲ့တိုင်းပဲအစ်ဒီအစ်စင်နေဆိုတော့မိမမရတာနဲတော့နေသေးတယ်မနေ့ကကျွန်တော်တနေ့ကပေါ့လေကျွန်တော်အာဇာနည်ခေါင်းဆောင်ကြီးမန်းပခန့်ရဲ့ရွာကိုရောက်ခဲ့တယ်ဒီကနေ့လည်းကျွန်တော်တို့ရဲ့ចောင်းသားအာဇာနည်កွန်ကျော်ရဲ့ရွာကိုရောက်တယ်သူတို့ရဲ့ဇာတိတွေကိုရောက်တဲ့အခါကျွန်တော်သူတို့ရဲ့နေခဲ့တဲ့အိမ်သူတို့ဖြတ်တန်းခဲ့တဲ့နေရာတွေကြည့်တဲ့အခါဘာကိုတွေ့ရလဲဆိုတော့နံပါတ်1လူတယောက်ဟာဘယ်လိုအရာမှမွေးဖွားသည်ဖြစ်စေဘယ်အရာမှကြီးပြင်းရသည်ဖြစ်စေမွေးတဲ့နေရာနဲ့ကြီးပြင်းတဲ့ဒေသတွေဟာလည်းအရေးမကြီးဘူးသူကျင့်တဲ့တရားကပဲပရဏကြတယ်လို့ကျွန်တော်တွေးမိပါတယ်တကယ်ကိုတောအရာလေးကထွက်လာခဲ့တဲ့ကလေးငယ်တယောက်ဟာတစ်ချိန်မှာမြန်မာနိုင်ငံရဲ့သမိုင်းမှာစစ်တရေအရှိဆုံးဂမီးထိုးနိုင်မဲ့အာဇာနည်ခေါင်းဆောင်အဖြစ်ចောင်းသားအာဇာနည်အဖြစ်ဖြစ်လာပဲလို့အရင်ကဘယ်သူမှတွေးမိမှာမဟုတ်ဘူးဒါပေမဲ့သူတို့ကိုယ်တိုင်ကျင့်ခဲ့တဲ့တရားပဲတေချာတာကတော့အဲ့တရားတွေမှာဘာတွေပါမလဲဆိုတော့ယူသားတာရယ်စွန့်ထွန့်အင်းနာခန္ဓာတွေရယ်ပါလိမ့်မယ်ကျွန်တော်အဲ့ဒီအာဇာနည်မန်ဘခိုင်အကြောင်းကိုလည်းဖတ်ရင်းနဲ့သူ့သားကိုပြောတဲ့စကားတွေလည်းကျွန်တော်တေချာဖတ်ရပါတယ်အဓိကတော့အခွင့်အရေးမယူဘူးပေါ့အခွင့်အရေးကိုမျော်ကိုးတဲ့အများအတွက်လုပ်တဲ့အလုပ်မျိုးမဟုတ်ဘူးနိုင်ငံရေးဆိုတဲ့စကားလုံးကိုခဏထားပါတော့ဒါဟာအများအကျိုးလိုရတဲ့ကိစ္စအများနဲ့ဆိုင်တဲ့ကိစ္စလုပ်ကြတဲ့အခါမှာအခွင့်အရေးကိုမမျော်ကိုးဘူးရယ်လိုအပ်လာပြီဆိုရင်စွန့်လွတ်ဖို့ဒါတွေဟာတူညီတဲ့အချက်တွေနဲ့တွေ့ရတယ်
သူတို့နှစ်ယောက်အကြောင်းကိုစဉ်းစားမိတိုင်းပေါ့ဒီလိုကျင့်လက်ဒေသတွေကထွက်လာခဲ့တဲ့နိုင်ငံကောင်းဆောင်တွေကဘာကျော်ပုံကိုတွေပြန်စဉ်းစားကြည့်တဲ့အခါမှာအားလုံးအခြေခံတူညီတဲ့ချက်ကယူသားကြတယ်ပြီးတော့စာဖတ်ကြတယ်ဖတ်ထားတဲ့စာနဲ့ဖြတ်သန်းရတဲ့ဘဝနဲ့ပေါင်းဆက်ပြီးတော့သူတို့သမိုင်းကိုသူတို့အလားအလုံးရေးခဲ့ကြတာအဲ့ဒီကနေ့ကျွန်တော်ပထမစဉ်းစားတာကကျွန်တော်ပြဿတပုတ်ရဲ့နောက်ဆုံးစကားဆိုတဲ့ခေါင်းစဉ်နဲ့ပြောဖို့ပါဒါပေမဲ့ तू ကနည်းနည်းရှည်တယ်ဗျကြာကြာနာနာပြောမှရမှာဆိုတော့ဒီကနေ့ကျွန်တော်တို့၄ယောက်လည်းဖြစ်နေတယ်ရှေ့ပိုင်းမှာလည်းကြပြရွတ်ခဲ့ကြတဲ့ကျွန်တော်တို့ရဲ့ရဲဘော်တွေတချင်းအစီအစဉ်တွေတော်တော်များသွားတဲ့အခါကျတော့ကျွန်တော်အဲ့ဒီပြဿတပုတ်ရဲ့နောက်ဆုံးစကားကိုနှမျောတတာဆောင်နဲ့ဖယ်လိုက်ရတယ်ဖယ်ပြီးတော့မှကျွန်တော်ကိုက်ညီအောင်ကျွန်တော်စဉ်းစားပါတယ်အဲ့ဒါပါလဲဆိုတော့ရောင်စုံကျက်ရှာအလံကလေးများရောင်စုံကျက်ရှာအလံကလေးတွေဆိုတာကကျွန်တော်တို့အထက်တန်းကျောင်းတွေမှာတွေ့ကြရတဲ့ရောင်စုံအလံကလေးတွေကိုဆိုလိုပါတယ်အဲ့ဒါကကျွန်တော်တို့ငယ်ငယ်တုန်းကတော့ဝါစိနီပြလေးလက်ပါအဲ့ဒီမှာဘာကိုပြောချင်တာလဲဆိုတော့ကျွန်တော်တို့တစ်လျှောက်လုံးကိုစားပြုရတဲ့အလံအလေးပြုရတဲ့အလံအဲ့ဒီအလံတွေကိုကိုစားပြုတော့တဲ့ပုံကိုယ်တွေကဘာတွေဖြစ်နေလဲဆိုတော့ဩဟိုတတိုင်းပြည်လုံးကချင်းတွေကြိုက်ပြီးတော့ဖျောင်းနိုင်တွေထွန်းမိစတဲ့တကြုံကြုံခုတ်ပြီးတော့မှောင်မဲနေတဲ့အချိန်မှာမြန်မာနိုင်ငံရဲ့အလဲပိုင်းတနေရာမှာလူမရှိတဲ့အိမ်သားတွေတဲ့အထိနေုံမီးတွေထိန်ထိန်ထွန်းတစေမြို့တော်ကြီးလိုလူတယောက်မှမရှိတဲ့လမ်းတွေပေါ်မှာဆယ်လမ်းသွားတွေမှာလမ်းတွေမီးတွေညတွေရော24နာရီထိန်ထိန်ထွန်းထားတဲ့မြို့ကြီးတစ်မြို့ရှိပါဟောလားနတ်ဘုံနတ်နန်းကြီးလိုသူတို့ထိန်ထိန်ထွန်းနေမှာပေါ့နာမည်တွေကတော့ဇာဇအသင်္ကဟတို့ပါဠိနာမည်တွေ ਨੇ အဲ့ဒီမှာမြင့်မြင့်မာမာကြီးထူဆိုင်ထားတဲ့လူရုပ်ကြီးလုံရမီပြုံးစီပြုံးစီနေလူအယုတ်မို့လို့ကြောင်ယုတ်ညင်းယုတ်လူယုတ်ဗောလူဆိုတော့လူယုတ်ဗောလူယုတ်ကြီးလေးယုတ်ကျွန်တော်ကလေးယုတ်ပြောလိုက်ကျွန်တော်မေးစီရဲအုံးယုတ်လို့ညင်းလိုက်နေကဲလေးယုတ်လားသုံးယုတ်လားကြည့်လိုက်အောင်အဲ့ဒီလူယုတ်ကြီးလေးယုတ်ကနောက်တစ်ယုတ်ကတော့တနေ့တခါမတော်ခေါင်းမိုးကနေပေါက်ကြီးဖောက်ပြီးတော့မတ်တက်ကြီးနေလှဲ့လာပြီယုတ်ကြီးအတူတူပါပဲတကယ်တော့ဘာသူအနှစ်သာရအားဖြင့်အတူတူပဲစစ်တိုက်တဲ့စစ်ကောင်းဆောင်နေစစ်ဘရင်နေတိုင်းပြည်တစ်ပြည်ရဲ့ပုံရိပ်ဟာစစ်တိုက်တဲ့သူတွေသာလျှင်သူရဲကောင်းဖြစ်စတဲ့လားလို့မေးခွန်းထုတ်เสียဖြစ်လာနိုင်ငံတကာမှာအထူးသဖြင့်ဥရောပတိုင်းပြည်တွေမှာအများပြည်သူတွေအပတ်ဖြေတဲ့နေရာဟာမြို့တစ်မြို့တည်ကြဲဟိုကပြည့်စုံအောင်စဉ်းစားပေးရတယ်ကျွန်တော်တို့စီမှာတော့ဘောလုံးကွင်းတော်မချမ်းဘူးလက်ညှိုးထိုးပြီးတော့အကုန်လုံးရောင်းစားပြစ်တယ်ကွန်ထရက်တိုက်တွေစောက်ပြစ်တယ်နောက်ဆုံးမြို့ကြီးတွေမှာဘောလုံးကွင်းဆိုတာလုပ်တော့ဘူးခလေးတွေဘောလုံးမကန်တတ်တော့ဘူးအဲ့ခါကျတော့ဘောလုံးကွင်းရှုံးတာလည်းဘာမှမဆန်းဘူးရိုးရိုးလေးလေးဘောလုံးမကန်ရတဲ့အတိုင်းကြီးဘောလုံးကွင်းရှုံးမှာပေါ့မယုံရင်ကျွန်တော်ကဓာတ်ပုံအထောက်ထားအခိုင်အမာနဲ့ရှိတယ်ရန်ကုန်မြို့ရဲ့တခုသောမြို့နယ်မှာဘောလုံးကွင်းမှာချိန်ထားတဲ့စိုင်းမှုကိုကြည့်လိုက်ပါဘောလုံးကွင်းတွင်ဘောလုံးမကန်ရကာဖက်နဲ့လုကြပါလေအဲ့ဒါကိုတင်လာတော့နောက်ထပ်တူရဲ့အဲ့ဒါမျိုးတွေတိုင်းပြည်မှာရှိတယ်ရှိတယ်မိုးကုတ်ကလည်းထပ်ထွက်လာတယ်အရင်တော့ကသူတို့မှာနှစ်ကွင်းရှိတယ်တကွင်းကိုကြတာနောက်ဆုံးကြတော့အဲ့ဒီကြောက်တူးတဲ့လူတွေကိုရောင်းစားလိုက်တယ်ကြောက်တွေတူးလိုက်တော့အခုတော့ဘောလုံးကွင်းကရေကန်ကြီးဖြစ်သွားပြီခုနကဘောလုံးကွင်းကဘာလဲဆိုတော့မော်တော်ကားပါကင်ငါးစားတာဒီလိုဘောလုံးကွင်းတွေတော်တော်များများကျွန်တော်တို့နောက်ဖေးရဆိုရင်အရင်တော့တနေ့ကျွန်တော်တို့ရက်ွက်ထဲမှာ3ကွင်းရှိတယ်ခလေးကွင်းလူလက်ကွင်းလူကြီးကွင်းအကုန်လုံးကိုလက်ညှိုးထိုးပြီးတော့ရောင်းလိုက်တော့တိုက်တွေခြံတွေဝန်ထမ်းမယာအတုတွေဒုတိယဝန်ထမ်းမယာတွေဖြစ်သွားကြတာပဲအခုနိုင်ငံတကာမှာဆိုရင်အဲ့ဒီအများပြည်သူအတွက်နေရာဆိုတာကဘောလုံးကွင်းနဲ့မကောက်ဘူးပန်းချံတွေပါစနစ်တကျလုပ်ပေးရတယ်ကျွန်တော်တို့စီမှာတော့ဘာဖြစ်သွားလဲဆိုတော့ပြည်သူလူထုကြီးအများစုဟာ
ကို့အတွက်အများနဲ့ဆိုင်တဲ့နေရာဆိုတာမရှိတော့ဘူးလို့ပဲခံစားလိုက်တယ်ရှင်းရှင်းလေးလိုချင်လို့ရှိရင်ချမ်းသာကြွယ်ဝအောင်လို့ဒီပေါင်းစုံနဲ့ကြိုက်တယ်လို့အဲ့ဒါနဲ့ဝယ်နိုင်လို့ရှိရင်ကို့ကိုချမ်းသာတာနေနိုင်နေမနေနိုင်လဲစဉ်းစားရနေဒီနှမျိုးပဲရှိတယ်ဆိုလိုတာကအများနဲ့ဆိုင်တဲ့နေရာပျောက်သွားတယ်အဲ့တော့ဥရောပတိုင်းပြည်တွေမှာတော့အများနဲ့ဆိုင်တဲ့ပန်းညာနေမှာကလေးတွေရောလူကြီးတွေရောအဖိုးကြီးဖွားတွေရောလာပြီးတော့အပန်းဖြေကြပြီဆိုရင်ကြည့်စရာရုတ်တုကြီးတွေရှိတယ်အဲ့ဒီရုတ်တုကြီးတွေဟာစစ်တိုက်ခဲ့တဲ့စစ်ကောင်းဆောင်လဲအ ਨੇ အချင်းပါကောင်းပါလိုက်မယ်ညတ်တအောင်ထဲထားတဲ့နေရာမှာပြောနေတာတော့သူတို့နိုင်ငံရဲ့ဂုံပြုခံတဲ့စာဆိုရှင်တွေပြတ်စရေးဆရာကြီးတွေကဗျာဆရာကြီးတွေပြီးတဲ့အခါကျတော့ငြိမ်းချမ်းရေးကောင်းဆောင်တွေပြီးတဲ့အခါကျတော့ခစ်စနစ်တစ်ခုကိုတော်လှန်ခဲ့ရတဲ့သူရဲကောင်းတွေစိုးလို့ရကသူရဲကောင်းဟာလက်နဲ့ကင်တဲ့သူရဲကောင်းဖြစ်ချင်းဖြစ်မယ်လက်နဲ့မကင်လဲသူရဲကောင်းဖြစ်ခွင့်ရှိတယ်ကျွန်တော်တို့တိုင်းပြည်သမိုင်းမှာတော့ကလေးတွေအတွက်အထက်တန်းကျောင်းတွေမှာကျောင်းသားတွေကိုစံနမူနာအဖြစ်ထားရမယ်အသင်းကျွန်တော်တို့က၄သင်းအသင်း၄သင်းဖွဲ့ပေးလိုက်တယ်အဲ့ဒီကိုစားပြုမှုကိုကြည့်လိုက်တော့အားလုံးသိတဲ့အတိုင်းပဲအကုန်လုံးဟာအရင်တော့ကျွန်တော်တို့ကလေးဘွားတို့ကကျွန်တော်တို့အထက်တန်းကျောင်းသားဘွားတို့အဲ့ဒီအသင်း၄သင်းလုံးတူညီနေတဲ့အချက်ကစစ်တိုက်တဲ့ခေါင်းဆောင်တွေပဲဘရင်၃ယောက်နဲ့စစ်သူကြီး၁ယောက်ပေါ့ဘာပဲဖြစ်ဖြစ်လက်နဲ့ကင်ပြီးတော့တိုက်ကြတဲ့လူတွေပဲစစ်ခေါင်းဆောင်တွေပဲဘာဖြစ်လို့ကျောင်းသားတို့ကိုကိုစားပြုတဲ့အဲ့ဒီအသင်းတွေမှာအဲ့ဒီဝါစိနိပြလေးလက်ထဲမှာလက်နဲ့ဆိုလို့အတူတချောင်းမှမကန်ရဘဲနဲ့အမိမြေလွတ်မြောက်ရေးအတွက်အသက်ပေးခဲ့ကြတဲ့ကိုအောင်ကျော်လူကျောင်းသားခေါင်းဆောင်မျိုးကိုဘာဖြစ်လို့ကျောင်းသားတို့ကိုစားပြုအသင်းတစ်သင်းမပေးခဲ့ပါလဲမြေခွာတစ်ချက်ပေါက်ရင်မိဟုံဟုံတောက်စီရမယ်လို့ရေတောက်မင်းကုန်းပြောပြီးတော့မကွေးထောင်အုတ်ရိုးကိုပုတ်နှိုးသွားတဲ့ကိုပါဟေးလို့လူမျိုးရဲ့နာမည်ဘာကြောင့်ကြောင်းသားအသင်းမရှိရပါလဲ။အိုးဝေတံတွန်ကျူးပြီးလွန်လူးလှုပ်ရှားခဲ့တဲ့ဒုတိယအကြိမ်တပိတ်မောက်ကြောင်းသားအဖြစ်သူ့ကိုတည်ပြီးတော့တိုက်ပွဲဝင်ခံခဲ့ရတဲ့ကိုအောင်ဆန်းဆိုတဲ့အသင်းဘာကြောင့်မရှိရပါလဲ။ကျောင်းသားတို့ကိုကိုစားပြုရမယ်။ကျောင်းသားတို့တွေစံနမူနာယူရမယ်ပုံကိုနေတာ။ဘာကြောင့်လက်နဲ့ကင်ခဲ့ရတဲ့စစ်မင်းတွေစစ်ကောင်းဆောင်တွေကြီးပဲဖြစ်နေရပါလဲ။တွေးရင်တွေးရင်နဲ့နောက်ထပ်အသင်းတစ်သင်းထပ်တိုးပြလိုက်တယ်လို့ကြည်လိုက်တော့ကျောင်းသားကောင်းဆောင်များလားလို့ကြည်လိုက်တော့အနောယထာဖြစ်ပုံများတော့ဗျာ။ဒီဘာကြောင့်ကျွန်တော်တို့ဒီအတွေးခေါ်တွေကမပြောင်းနိုင်တာလေကျွန်တော်ခစ်ပြောင်းတယ်စနစ်ပြောင်းတယ်ပြောတယ်ဗျာပြုပြပြောင်းလဲရေးလုပ်မယ်သမရကပြောပြောလွတ်တော်နိုင်ကကဆိုဆိုကာကွယ်ရေးဦးစီးချုပ်ကပဲမိတ်မိတ်မိမိရဲ့ပင်ကိုယ်စိတ်ခေါ်တဲ့စိတ်နေတဘာဝတွေမပြောင်းမဲနဲ့ဘာမှပြောင်းလို့မရဘူးဒါတော့သိကြတယ်စိတ်နေတဘာဝဆိုတော့ရိုးရိုးလေးတိုင်းပြည်တပြည်မှာဘယ်အရာကိုဦးစားပေးရမလဲဆိုတော့အတွေးအခြေခံအစကြည့်လိုက်လက်နဲ့ကင်ထားတဲ့သူကသူ့လက်နဲ့ကောင်းသထက်ကောင်းအောင်ပဲစဉ်းစားနေမယ်။ဘာကြောင့်လဲဓာသမားတယောက်ရဲ့ယုံကြည်ချက်ဟာဓာတကန်းစာပဲရှိတယ်။လေးသမားတယောက်ရဲ့ယုံကြည်ချက်ဟာမြားတပြေးစာပဲရှိတယ်ဉာဏ်ပညာနဲ့တစ္ဆာတရားကိုယုံကြည်တဲ့သူဟာအနန္တစัจ java လာအထိသူယုံကြည်မှုကလက်လန်းမိတယ်အဲ့တော့ဓာသမာဓာကောင်းအောင်ပဲကြိုးစားမယ်လေးသမာလေးကောင်းအောင်ပဲကြိုးစားမယ်လက်နဲ့ကောင်းမှအိမ်လုံးကြီးဆိုတာကတရဝံအတွေးခုံကျမ်းမာရေးဉာဏ်ပညာရှိသောလူမျိုးဖြစ်မှကဘာကိုရင်မောင်းတားနိုင်ပြီဆိုတာကခုနကပညာကိုတံမိုးထားတဲ့ပညာလူအဖွဲ့အစည်းကိုဖြစ်ချင်တဲ့ညာအမျိုးမြင်သမားတွေရဲ့အယူအဆအဲ့တော့ဒီကနေ့ဒီချိန်မှာအမျိုးသားပြန်လဲတင့်မြတ်ရေးလို့ကြွေးကြော်ထားရတဲ့ခေါင်းစဉ်အောက်မှာကောင်းပါတယ်
တမျိုးသားလုံးပြန်လဲတင်းမြတ်တယ်ဆိုတာကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ကအတွေးခေါ်ရတော့အားပြိုင်နေရတော့မယ်ဘာဖြစ်လို့လဲအိန္ဒိယရဲ့ဝင်ငွေဒီကနေ့တရားရတယ်ဆိုတော့တရားလို့ပြောတော့လဲကလေးတွေပြေးတော့မဟုတ်ဘူးဆိုရင်တရားဆိုရင်မယူဘူးမတိလိုက်ရင်တော့တိတ်မလို့ခြင်းဘူးငွေတရားလှူလို့ရှိရင်အမေရိကန်ဒေါ်လာတရားလောက်ထားမှကိုက်လိမ့်မယ်တင်တယ်ဟဲ့အမေရိကန်ဒေါ်လာတရားလောက်ဝင်နေဆိုရင်ဒီဘက်ဆံဘလို့သုံးညမလဲဆိုတဲ့ကိစ္စပဲရိုးရိုးလေးအဲ့တော့ဒုံဂျုံကြီးပထမဆိုတဲ့လူတွေကတော့ခြံစည်းကိုကာမယ်လို့ပြောမှာပေါ့ပညာတတ်ဖို့အဓိကဆိုတဲ့လူတွေကတော့ကလေးတွေစာသင်မယ်လို့ပြောမှာပေါ့ဒါပဲအားပြိုင်မှုလွန်ဆွဲမှုကဒါပဲကိုင်ကောင်းပြီသူ့ဦးစားပေးလိုက်ပြီဒီနှစ်တော့ကွာမိသားစုဝင်ဝေးကိုခြံစည်းကိုကာလိုက်တယ်ခြံလုံးမခြံလုံးမငါကောက်ရိုက်လို့ရပြီပေါ့ထားပါတော့အဲ့တော့ခြံလုံးတော့ဒီနှစ်ပေးလိုက်ပြီနောက်နှစ်လည်းကြောက်ကလေးတွေစားတယ်မဟဲလူကြီးတွေစိတ်ကုမဟဲဆိုတော့ तू ကလုတ်ပြန်ပြီခြံစည်းကိုအပေါ်မှာ CCTV ကင်မရာတွေတက်အောင်မယ် तू လုတ်မှာပဲလေအဲ့ဒါကြီးခွင့်ပြုလိုက်နောက်တစ်နေ့ကျရင်တန်ဆူးကြိုးတွေတွဆူးကြိုးတွေနဲ့ခြံလုံအောင်လက်နေဓာမီတွေမိမောင်းတွေထောက်ဝေရအောင်မယ်လို့လုပ်ပါပဲဘယ်တော့မှဆုံးမှာမဟုတ်တော့ဘူးဘာဖြစ်လို့လဲလက်နဲ့အပေါ်မှာအခြေပြုထားတဲ့စဉ်းစားချက်တွေဟာလက်နဲ့တွေအစ်စ်အစမ်းထုံနေတဲ့ရိတ်ဆိုလိုတာကတော့တိုင်းပြည်တစ်ပြည်တယံဇာတတွေပေါများပါလျင်နဲ့ညာကြီးညာသွေးမနှိမ့်နဲ့လူသားအရင်းမြစ်တွေရှိပါလျက်နဲ့ကမ္ဘာအစင်းရဲဆုံးတိုင်းပြည်ဒေသတွင်းမှာအနှိမ့်ပါဆုံးတိုင်းပြည်နိုင်ငံတကာကိုမရားအဖြစ်ရောင်းထုတ်နေရတဲ့အများဆုံးတိုင်းပြည်အိမ်နီးချင်းတိုင်းပြည်တွေကိုလိန်လုံသားအဖြစ်အများဆုံးပို့နေရတဲ့ထိုင်းနိုင်ငံရဲ့ဒုရဲချုပ်ကတရားဝင်ကြေညာပါတယ်ကျွန်တော်တို့တိုင်းပြည်ကလာတဲ့လိန်လုံသားတွေဟာသူတို့တိုင်းပြည်မှာအများဆုံးအဲ့ဒီလိုအများဆုံးအများဆုံးစင်ရဲမွဲတေဆုံးအနိုင်ပါဆုံးတိုင်းပြည်ပြည်ဖြစ်ရခြင်းရဲ့တရားခံဟာတစ်ပြည်တွင်းစစ်ကိုမွေးမြူထားပြီးတော့လက်နက်ပွဲစားတွေကတဆိုးရှင်အောင်လုပ်ထားတာနံပါတ်1တရားခံနောက်ထပ်နောက်ထပ်တွေကတော့တယံဇာတတွေအားလုံးကိုညင်မြစွာခွဲဝေခြင်းမရှိခဲ့ပဲနဲ့လက်တင်ဟာစတော်ခေါ်ခဲ့တယ်တိုင်းပြည်ရဲ့ဝင်ငွေတွေကိုဖွဲ့ဝေတဲ့နေရာမှာပညာရေးကိုဦးစားမပေးကျန်းမာရေးကိုလစ်လျူရှုလူမှုရေးကိုဥပိ္ပခာပြုခဲ့ကြတဲ့အခါတိုင်းပြည်ဟာလုံခြုံရေးပထမကာကွယ်ရေးပထမဒါနဲ့တင်နှစ်ပေါင်း50အခုကြည်ပါကျွန်တော်တို့ကြောက်စိမ့်နေအင်မတန်ထွက်တဲ့ဖားကန်ဒေသကိုရောက်ပါတယ်ရောက်ရခြင်းအကြောင်းရင်းကလည်းအဲ့ဒီမှာဖြစ်နေတဲ့စစ်ပွဲတွေမှာကော့ကိုတောထဲမှာဖက်ပြီးတော့နပန်းလုံးကြီးတတ်နေကြရင်တော့ဒီလောက်ပူပန်စရာအကြောင်းမရှိပါမြို့ပေါ်အထိပြစ်ကြခတ်ကြတဲ့အခါမှာကိုရန်ကျောင်းသူကလေးကျောင်းကအပြန်မှာအဖြူအစိမ့်လေးဝင်းရင်းနဲ့ကြည်စံထိပ်ပြီးတော့မြို့ပေါ်မှာမြို့ထဲကလမ်းပေါ်မှာပဲအသက်ဆုံးရပါတယ်အဲ့ခါကျွန်တော်တို့သွားပါတယ်တားတဲ့လူတွေတားပါတယ်အဲ့တော့ပွဲအမတန်ကြမ်းနေတဲ့အချိန်ဘာဖြစ်လို့ဒါလဲဆိုတော့တခုခုဖြစ်သွားလို့တည်သွားကြလို့ရှိရင်မတန်ဘူးတဲ့လုတ်ဆရာလုတ်တယ်အများကြီးတဲ့ဒါပေမဲ့ကျွန်တော်တို့ဆုံးဖြတ်လိုက်ပြီးမသွားလို့မရတော့ဘူးဘာဖြစ်လို့လဲပြစ်ထားရင်အဲ့ထက်ပိုဆိုးတော့မယ်သွားကြတယ်အဲ့ဒီခါမှာဘာတွေတွေ့ကြရလဲဆိုတော့လမ်းဘေးဝဲရတစ်ဖက်တစ်ချက်မှာပင်ပြိုပင်နုကလေးတွေကစိမ့်ဆိုပြီးတော့အမတန်လှပတဲ့လမ်းကလေးဒီလမ်းကလေးตายလိုက်တာလို့ပြောတော့ဒေသခံတွေကကျွန်တော်တို့ကตายတယ်ထင်ပြီးတော့ဓာတ်ပုံရိုက်မယ်ကြံတဲ့ခါမှာဒေသခံတွေကပြောလေအောက်ကိုလည်းတေချာကြည့်ပါဦးကြည့်လိုက်တော့ကြည်စံအခွန်နေလက်လက်ဆက်ဆက်ညကမှဒီနေရာမှာတိုက်ပွဲဖြစ်သွားတာဟောဒါဆိုရင်ပုံနာမှာရှိရဲ့လက်လက်ပပခင်တန်းကလေးလမ်းဘေးတစ်ဖက်တစ်ချက်ကပင်ပြိုပင်နုကလေးစိမ့်စိမ့်ကလေးတွေကကြတော့ဟောကားမောင်းသွားတော့မှအဲ့ဒီအပင်တွေကတေချာကြည့်တော့မှသွားကြီးတွေဖြဲပြီးတော့ရည်ပြတာဟောကဲစတားတွေကအဲ့ဒီသစ်ပင်တွေကိုတခုလုံးအပြည့်ထိုးပြီးတန်းစီပြီးတော့လမ်းဘေးနှစ်ဖက်နှစ်ချက်ကနေပြီးတော့ကျွန်တော်တို့ကိုစောင့်နေတာဟုတ်ဟုတ်ဗျာနှစ်ဖက်ကျွန်တော်ထောင်ထဲမှာတော့ကလည်းဒီအစိုးရတပ်ကစစ်ပြေးဆိုတဲ့ကလေးတွေကိုတွေ့ခဲ့ပါတယ်သူ့အရက်ကတနတ်ထက်တောင်နေသေးတယ်တကယ်အဖြစ်ပြက်တယ်
အဲ့ဒီနှစ်ဖက်တိုက်ကြတာဟောဝိဇာခေါ်တဲ့အမြောက်ကတစ်ချက်ပြစ်ရင်တစ်ချက်ပြစ်ဖောက်ရင်သိန်း30လောက်တန်ပါတယ်အဲ့ဒါကိုတစ်ဖက်ကဒုံဆိုအော်မင်းကဒီလိုလားငါလဲဂျိဆိုပြန်ပြစ်တယ်တကယ်အဖြစ်တယ်အဲ့ဒီလိုတစ်ခါပြစ်လိုက်ရင်သူတို့အတွက်ကတော့ဘယ်နဲ့နေမလဲမသိဘူးကျွန်တော်တို့စဉ်းစားတဲ့ပုံကတော့ဂျိငနဲ့တစ်ချက်ပြစ်လိုက်ရင်သွားပြန်ပြီဟာစေပေကန်လေးတစ်ခုဂျိငနဲ့ထပ်ပြစ်လိုက်ရင်သွားပြန်ပြီဟာစာတင်ကားလေးတစ်ခုတွေးမိပါတယ်နှစ်90ကျော်1962အာနာသိမ့်ပြီးတဲ့အမောင်ခက်မှာလူဖြစ်လာတဲ့ကျွန်တော်ဟာအဲ့ဒီလောက်အဲ့ဒီလောက်တိလိုက်ယုံနဲ့ဩလွတ်လပ်ရင်းနဲ့အတူပောက်ဖွားခဲ့တဲ့ပြည်တွင်းစစ်မှာဘယ်လောက်ဘယ်လောက်မူလာတန်းကျောင်းတွေဘယ်လောက်ဘယ်လောက်စေပေကန်းတွေဆုံးရှုံးခဲ့ပြီလဲဆိုတာမှန်းဆလို့ရနိုင်ပါတယ်အဲ့တော့ဒီကနေ့ပေးနေတာကအဓိကအချက်ကနောက်မျိုးဆက်အတွက်ကိုစားပြုတ်နေတဲ့ဟောဒီចောင်းသားလူငယ်တွေရဲ့ရင်ထဲနှလုံးထဲကိုသူရဲကောင်းစံနမူနာပြပုတ်ကိုဆိုတာဘယ်လိုဟာမျိုးလဲလို့ပြီးတော့စစ်တိုက်တဲ့စစ်ကောင်းဆောင်တွေကြီးပဲဖြစ်နေတယ်လက်နဲ့မကင်မဲနဲ့လမ်းပေါ်မှာအမှန်တရားအတွက်အသက်ပေးသွားတဲ့သူရဲကောင်းများစွာရှိခဲ့ပါလျက်နဲ့ငင်းချမ်းရေးအတွက်ငင်းချမ်းစွာတိုက်ပွဲဝင်ခဲ့တဲ့ခေါင်းဆောင်တွေရှိခဲ့ပါလျက်နဲ့အတိမတ်ပြုတ်ချင်းမခံရတဲ့အပြင်သမိုင်းဆရာတယောက်ကအခုလိုပြောပါတယ်ကလေးတွေကသမိုင်းလာတင်တဲ့အခါမှာသူကပြောပါတယ်မင်းစာမေးပွဲမှာအမှတ်ကောင်းကောင်းလိုချင်တာလားသမိုင်းကိုတကယ်သိချင်တာလားဒီနှစ်ခုမှာတစ်ခုပဲရွေးပါများစွာသောចောင်းသားမိဘတွေဟာကလေးအမှတ်ကောင်းဖို့ပဲအရေးကြီးတယ်ဆရာလို့ပြောကြပါတယ်အဲ့ဒီအခါမှာအဲ့ဒီဆရာကသင်ပေးလိုက်တာတွေက1958ဗိုလ်ချုပ်ကြီးနေဝင်းရဲ့အိမ်ဆောင်အစိုးရတန်းပြီကြောက်ထဲကြရန်လက်တလုံးနဲ့စံကြီးနှစ်မြင့်အလိုမှာကဲတင်လိုက်ခြင်းအဲ့ဒါကိုသင်ပေးပါတယ်စာမေးပွဲမှာလည်းမေးပါတယ်ဒီလိုမှမဟုတ်ရင်1962ပြည်တော်စကြီးပြိုကွဲမဲ့အရေးနောက်ထပ်ကြောက်တဲ့ကြရန်လက်တလုံးနဲ့စကလုံးတစ်ထောက်အလိုမှာထပ်ကယ်လိုက်ကြပြီအဲ့ဒါကိုမဖြစ်မနေသင်ပေးပါရယ်နောက်ထပ်ငယ်တဲ့ကလေးတွေအတွက်ကတော့1988နောက်ထပ်ကြောက်တဲ့ကြရန်လက်တလုံးနဲ့စကလုံးတစ်ထောက်အလိုကယ်လိုက်တာကျွန်တော်တို့တမျိုးသားလုံးလည်းကယ်ပါဖြစ်အဲ့ဒီမေးခွန်းနေတာလည်းစာမေးပွဲမှာအများဆုံးလှက်ပတ်မေးပြီးတော့ကျွန်တော်တို့ကကိုအောင်ကျော်သမိုင်းကိုပါဟိတ်သမိုင်း1300ပြည့်အရေးတော်ပုံပထမကျောင်းသားသပိတ်ဒုတိယကျောင်းသားသပိတ်တတိယကျောင်းသားသပိတ်ကျက်လက်ရတာစေတန်းကို9နှစ်ဖြည့်တယ်ခုနခါလုံးမပါဘူးအဲ့ဒါကြောင့်လေအဲ့တော့ရှင်းသွားပြီဘာကိုပြလဲဆိုတော့သမိုင်းအကြောင်းပြောကြတယ်ဆိုရင်တော့အရက်သားတွေရဲ့အခန်းကဏ္ဍကျောင်းသားပြည်သူတွေရဲ့အခန်းကဏ္ဍအမတားနေခဲ့ပါတယ်ကျွန်တော်ထောင်ထဲမှာပြောရရင်လည်းဒီထောင်ထဲမှာပါလို့ရလည်းမရဘူးတသက်လုံးနေလာလည်းဒီထောင်ကြီးပဲဖြစ်လို့နည်းနည်းတော့သီးခံပါဖတ်ဆရာမရှိလို့တဲ့အခါကျတော့စလိတ်တို့အစီကံလေးတွေကိုရေးစင်ပြီးတော့ဖတ်ရပါတယ်အဲ့ဒီမှာသတင်းစာရှင်းလင်းပွဲတစ်ခုမှဖြစ်ဟန်တူပါတယ်ဖတ်လိုက်ရတာကတတ်မတော်သည်လွတ်လပ်ရေးကိုရယူပေးခဲ့ပြီးဖြစ်ကြောင်းဆိုလို့တွေးလိုက်ရပါတယ်တော်တော်တုံ့လုပ်သွားပါတယ်ပြန်စဉ်းစားကြည့်အောင်လွတ်လပ်ရေးဆိုတာဘလို့အရာမျိုးမလို့သူတို့ကယူပေးခဲ့တယ်ပြည်သူတွေကခလေးလိုပုပုသေးသေးလေးတွေလားဟိုးစပွဲပေါ်မှာတင်ထားတဲ့မုံဘုံကိုအရရှိတဲ့လူကြီးကနေပြီးတော့ရော့သူယူပြီးတော့ဒီလိုပေးလိုက်တာမျိုးလားလွတ်လပ်ရေးကိုဘသူကယူတာလဲပြန်တွေးကြည့်တော့လွတ်လပ်ရေးမတိုင်ခင်မှာဖက်စစ်ဒေါ်လာရေးကိုမဖြစ်မနေဆင်နွှဲခဲ့ရတယ်။အဲ့ဒီဖက်စစ်ဒေါ်လာရေးကိုကြည့်ပါ။ BIA ကနေတဖြစ်လဲခဲ့တဲ့ BDA တက်ကကြီးပဲတိုက်လို့ရခဲ့သလား။အမှန်အတိုင်းမလိန်တန်းမညာတန်းတိမိလိုက်တဲ့သူကြီးတွေကိုပြန်မေးကြည့်ပါ။ပြည်သူတရလုံးပါတယ်။ဟိုအသက်ကြီးတဲ့အဖိုးကြီးတွေအဖွားကြီးတွေကထမင်းချက်ဟင်းချက်ပေးထင်းကောက်ပေးတော်လိုင်းတသားတွေကိုကြွေးဖို့ပြောလေဒီတော်လိုင်းတသားတွေကဘလို့ရက်တည်ပြီးတော့ဘလို့တိုက်ကြမှာလဲအမတန်မှဒီအာရှတခွင်မှာတိုက်ရိုက်ခိုက်ရင်အမတန်ကောင်းနေတဲ့ဂျပန်တပ်တွေကိုဘလို့တော်လာကြမှာလဲ
ဘုန်းကြီးဖွားကြီးရဲ့ပါဝင်မှုပြောပြီးပြီခလေးပေါ့စားလေးတွေကပါလို့ကြတယ်ကျွဲချောင်းရင်နွားချောင်းရင်နဲ့တပိမော်တက်ပြီးတော့အလကားနေတာမဟုတ်ဘူးဂျပန်တပ်တွေဘယ်လိုဆုတ်လာတယ်ဘယ်လမ်းကလာတယ်ဘယ်မြစ်ကိုကူးနေပြီဆိုတာကိုကျွဲချောင်းရင်နွားချောင်းရင်နဲ့ကင်းဆောင်ရင်နဲ့သတင်းပေးရတယ်ဒါဖြင့်ငယ်ရွယ်တန်ဆွမ်းတဲ့ယောက်ျားတွေကဝချွန်နေချွန်ပြီးတော့အဲ့ဒီတော်လိုင်းတက်သားတွေနဲ့အတူဝင်တိုက်ရတာပေါ့ပစိုးကိုဆလဲတိုင်းပြီး ground ကြိုက်ပြီးတော့ဝင်တိုက်ခဲ့ရတာပေါ့ဒါဖြင့်ငယ်ရွယ်တဲ့မိန်းမတွေကတော့ဘာလို့ရလဲမိပါဂျပန်တပ်တွေရွာတဲ့ကိုဝင်လာပြီးဘီရုမာစစ်သားရှိတကားလို့မေးတဲ့အခါမှာမရှိပါဘူးလို့ဖြေကြရတယ်လူစိမ့်လို့သူယူဆရတယ်လို့အိမ်ထဲမှာတွေ့တယ်အဲ့ဒီလူကတကယ်တော်လိုင်းတက်သားဖြစ်နေမယ်ဆိုရင်ဒါဘသူလဲလို့မေးတဲ့အခါမှာအပြိုကလေးတွေတာမဲ့အိမ်ခန်းထဲထည့်လိုက်ပြီးတော့ကျမခင်မုန်းမှာကျမယောက်ျားပါလို့ပြောပြီးတော့ကာကွယ်ပေးခဲ့ရတယ်ဒါဖြစ်ရင်ယဟန်တန်ဃာတွေရောလို့မေးပါတိတ်ပါရတာပေါ့ယဟန်တန်ဃာတွေပါခဲ့ရတာကဖက်စစ်ဒေါ်လာရင်းမှာပါခဲ့ရတဲ့နီးနဲ့1988မှာပါခဲ့ရတာနဲ့တပုံစံနဲ့ပဲတမိုင်းမှာဒီလိုပဲဖြစ်ရမှာပဲအခြေခံစလို့ရှိရင်1988မှာကျောင်းဝင်းထဲမှာကိုဖုံးမော်ကိစ္စပြီးတဲ့အခါကျွန်တော်တို့ဂျွန်အရေတော်ပုံလေးဖြစ်ပြီးတော့ကြောင်းပိတ်ညီနီကုန်းမှာပွဲတွေကြားညာပြီးတဲ့အခါမှာရက်ွက်တွေထဲမှာတုတ်လို့ရရတယ်ဖြစ်ပြီးတော့ကြောင်းသားတော်တော်များများဟာအိမ်ဒီမှာမနေနိုင်ကြပဲနဲ့ဒီလိုပဲအိမ်ထဲကနေအသီးသီးထွက်ခွာပြီးတော့မြေအောက်ဆန်သာလှုပ်ရှားကြပါပြီအဲ့ဒီအချိန်မှာမြို့ဘော်ကအိမ်တိန်ကိုစွန့်ခံကြွားတဲ့ကိုတော်ကိုအင်ရှင်ကနေပြီးတော့မေးပါပြီအရှင်ဖျားမဆလာလားဒီမိုကရေစီလားမဆလာတော့ဟိုတုန်းကအာဏာရှင်ပေါ့ဆရာတော်ကဘာမှပြန်မိတ်ပါဘူးဟိုကွယ်ကျုပ်တို့အလုပ်မပေါ့ဘူးတပိတ်ကလေးကိုဖွင့်ပေးတယ်ဟိုကကောင်းခါတယ်အရှင်ပြအရှင်ချင်းပြောအရှင်ပြအာဏာရှင်လားဒီမိုကရေစီလားဒါပဲအပြတ်ပြောဘာဖြစ်လို့လဲတကားရဲ့ကျုပ်တို့ကဖះသားတော့တယ်ပါသာသနာကိစ္စကိုပဲအာယုံဆက်ရပါဒါမရဘူးဖះဒီလောက်မိုးတဲ့ရေတဲ့ဖြစ်နေတဲ့အချိန်မှာအရှင်ဖះဒီမိုကရေစီမဟုတ်ရင်အာဏာရှင်ပဲနေမှာဟေ့သူသမီးသုံးယောက်ကိုခေါ်လိုက်တယ်တက္ကသိုလ်ကျောင်းသူတွေပဲသုံးယောက်လုံးကဟောဒီကိုတော်တခါတည်းအပြတ်သားမေးအဲ့ဒီခေတ်ကစကားကတော့ပေါ်တင်ဆိုတဲ့စကားကခေတ်စားတာပေါ့ပေါ်တင်မဲနော်တဲ့တပည့်တော်ကအာဏာရှင်ဆိုဆွန့်မလောက်မှုဒီမိုကရေစီဆိုဆွန့်လောက်မယ်ဟာအဲ့ဒီခါမှာဆရာတော်ကတခါကြီးကဒီလိုလားတခါကြီးကပေါ်တင်ဆိုရင်တော့ကျုပ်ကလည်းပေါ်တင်မဲဆိုသင်္ကန်းတွေကိုဆွဲနေလိုက်တာကျောင်းသားသမဂ္ဂအကြီးညာစာရန်အမှတ်3ရော့1နဲ့2ကတော့ဝေပြီးတာကြားလာပြီတကယ်ဖြစ်ပြက်လေဒါဒီတိုင်းပဲဖက်စစ်တော်လှန်ရေးတုန်းကလည်းယဟန်တန်ဃာတွေကသူတို့ရဲ့စွန့်ွက်တွေထဲမှာတော်လှန်ရေးစက်သားအချင်းချင်းပို့လိုက်တဲ့လျှို့ဝှက်စာတွေကိုဒါသွန့်ဆန်ဖျားဘာကိုပြောကြင်တာလဲဆိုတော့ပြည်သူလူထုတရက်လုံးကပူပေါင်းဆောင်ရွက်တော့မှအင်တိုက်အားတဲ့ပူပေါင်းမှဘယ်တော်လှန်ရေးမဆိုအောင်မြင်လဲဘယ်သမိုင်းအပြောင်းအလဲမဆိုရလဲပြည်သူလူထုမပါဘူးဆိုရင်ပြည်သူလူထုကိုအကြောက်တရားနဲ့ဖြစ်ဖြစ်ချင်းချောက်ပြီးပဲဖြစ်ဖြစ်အတင်းအဓမ္မခိုင်းလို့မတတ်တာလို့ပါရတယ်ဆိုရင်တော့ပြည်သူလူထုစိတ်မပါရင်တစ်ချိန်တုန်းကဓာမိုးပြီးစိုက်ခိုင်းခဲ့တဲ့အပင်စိမ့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 ်လေးတွေပြန်မြင်အောင်ကြည့်ပါဒီနေ့တပင်မှမကြတော့ဘူးဘာဖြစ်လို့လဲပြည်သူလူထုလက်မခံဘူးလက်မခံရင်ကျက်စုပင်တပင်အောင်စိုက်လို့မရတာဘယ်တော်လာရင်အောင်မြင်မလဲဘယ်ခက်တမိုင်းပြောင်းလို့ရမလဲဘယ်လိုခင်မီဖွံ့ဖြိုးတိုးတက်တော့သူနာမည်ရလဲရှေးလုံးကကြီးတော့ချစ်ရကြံသေးတယ်အေးချမ်းตาရပြီးခင်မီဖွံ့ဖြိုးကဘာပေါ်မှာအရှိဆုံးနိုင်ငံတော့သူတက်ရှိတဲ့နိုင်ငံနာမည်ကျွန်တော်တကားမကြဘူးဘလို့ကြက်ကြက်လို့မရဘူးဖြစ်နေတယ်အေးချမ်းตาရပြီးခင်မီဖွံ့ဖြိုးတိုးတက်သောနိုင်ငံတော်တကြီးကြီးရပါသေးတယ်ကျွန်တော်တော့အဲ့လောက်ရှိတဲ့ဟာ3လုံးပဲမှတ်ထားတယ်နဝတာနာအဖောက်မှတ်လို့ဒေါ်တကြီးလို့အဲ့လိုပြောတော့ရွှေဘုံမျိုးကရှေ့ဆုံးကမိမကြီးရပက်လက်လောင်ကြီးတယ်သူ့နာမည်ဒေါ်တကြီးဖြစ်နေလို့အဲ့ပြည်သူလူထုမပူပေါင်းဘူးဆိုလို့ရှိရင်ဘယ်နည်းနဲ့မှအဲ့ဒီအေးချမ်းတာပြီးပြည်သူလူထုအဲ့ဒီဒေါ်တကြီးစီကိုဘယ်လိုမှမရောက်ဘူးဒါကိုပြောချင်တာပါကိုပြောတင်လေလွတ်လပ်ရေးယူခဲ့တာဟာလူတရားတွေလည်းပြောမယ်ဘယ်စာချုပ်နဲ့လဲအောင်ဆန်းအလီစာချုပ်အောင်ဆန်းဆိုတာဘာလဲဘုရားအောင်ဆန်းပေါ်လို့ပြောလိမ့်မယ်ဒါကနှုတ်ကြိုးနေတဲ့ကိစ္စ
အဲ့ဒီအချိန်မှာကျွန်တော်တို့အားလုံးရဲ့ဖခင်ဦးအောင်ဆန်းဟာဗိုလ်ချုပ်မဟုတ်တော့ပါဘူးစစ်တပ်ကနေယူနီဖောင်းကိုအပီးရဲ့ပိုင်ချုပ်ပြီးတော့သူ့ရဲ့ဦးစည်းချုပ်ယာတုကိုစွန့်ပြီးတော့အရတားဦးအောင်ဆန်းအဖြစ်နဲ့ရိုးရိုးသားသားဘာအခွင့်အရေးမှမယူဘဲနဲ့ဝင်ပြိုင်ပါလေအများကြီးတို့ဝင်ပြိုင်ပြီးတော့တွတ်တော်တဲ့ရောက်တဲ့ခါကျမှဖဆပါလာခေါ်တဲ့အဖွဲအစည်းရဲ့ဥက္ကဋ္ဌခေါင်းဆောင်အဖြစ်နဲ့သွားပြီးတော့အောင်ဆန်းအဒီလီစာချုပ်ကိုထိုးတာအောင်ဆန်းအဒီစာချုပ်ပြီးတဲ့ခါမှာနူအက်ဒီစာချုပ်အပိသက်ထိုးပြီးတဲ့ခါမှာလွတ်လပ်ရေးကိုရတယ်အဲဒီတော့ဖဆပါလာသည်ပြည်သူလူထုအများစုကိုစားပြုအဲ့ဒါဟာလက်နက်ကင်အဖွဲစီမဟုတ်ပါဘူးအမတန်အရေးကြီးပါတယ်တမိုင်းကိုအဲ့ဒီလိုလွယ်လွယ်နဲ့ပြီးတယ်လို့ထင်တယ်လို့ရေးလို့လည်းမရပါဘူး။ကျောင်းသားတွေပြည်သူတွေရဲ့အခမ်းအနားတော့ကျွန်တော်ဆိုလိုပါတယ်။ဟိုမှာဟိုကျွန်တော်တို့1988တုန်းကမတိုင်ခင်ပေါ့နော်။အဲ့ဒီမှာဘင်္ဂလားဒေ့ရှ်မှာဆန္ဒပြပွဲတစ်ခုဖြစ်တဲ့အခါမှာဘင်္ဂလားဒေ့ရှ်ကျောင်းသားတွေကနေပြီးတော့ပိုစတာတွေထောင်ထားတဲ့အင်္ဂလိပ်လိုရေးထားတာ။အတိတ်ပဲကတော့ငါတို့ဗမာကျောင်းသားမဟုတ်ဘူးကွာတဲ့။ဟောဗျာသူ့အစိုးရနဲ့သူဖြစ်တဲ့ကိစ္စကိုအဲ့လိုရေးတယ်။88မဖြစ်ခင်ကိုကျွန်တော်ပြောနေတာ။သူပြောနေတာကတော့အရင်တော့ကကျောင်းသားတိုက်ပွဲတွေဟာမအောင်မြင်ခဲ့ဘူးလို့ပြောချင်ပုံရပါတယ်။ဒါပေမဲ့တကယ်တကယ်ကျတော့88ဆက်ပြီးတော့တိုက်ကြတဲ့အခါကျတော့သူတို့သိတာလေးကနဲပါတယ်အမှန်တကယ်။ဆိုလိုတာကတော့မြမသမိုင်းမှာကိုအောင်ကျော်တို့အသက်ပေးတိုက်ခဲ့တဲ့တိုက်ပွဲတွေမျိုးသူတို့သိဟန်မတူပါဘူး။သူတို့သိတာကသူတို့မျက်မှောက်ခင်မှာအဲ့ဒီဟိုလက်နက်ကင်အဖွဲ့ကြီးတွေနဲ့ရင်ဆိုင်ရတဲ့เจ้าหน้าတွေရဲ့လမ်းပေါ်တိုက်ပွဲလောက်တိပုံရပါတယ်။အဲ့တမိုင်းကြောင်တစ်ခုလုံးကြီးနဲ့လွတ်လပ်ရေးကြိုးပမ်းမှုကြီးတွေမှာခြီးနေတဲ့တမိုင်းကြောင်ကိုသူတို့မသိပါဘူး။88ကြာတော့ဘာဖြစ်လာလဲဆိုတော့ယဟန်ရှင်သူပြည်သူတွေအကုန်လုံးပူးပေါင်းလိုက်တဲ့အခါကျတော့ဘယ်လိုပဲပြောပြောတမဒ39တောင်ကျွန်တော်တို့ဖြုတ်ချနိုင်ခဲ့တယ်။အဲ့ဒီအခါမှာဘင်္ဂလားဒေ့ရှ်နိုင်ငံကเจ้าหน้าတွေကချီးကျူးတဲ့တမန်တော်တွေပို့ပါတယ်ကျွန်တော်တို့တိုင်းပြည်ကို။ဒါကဘာကိုပြောနေတာလဲဆိုတော့နိုင်ငံတကာကိုနိုင်ကလည်းတယောက်နဲ့တယောက်ရှင်ပြန်ကြတာပဲ။ဟိုဘောလုံးမဲမှာရှုံးလို့အမှန်တန်ခံစားနေရတဲ့ပြည်သူတွေကျွန်တော်နားလည်တယ်။ပောက်ကွဲကြတာကိုလည်းကျွန်တော်နားလည်တယ်။ဘာဖြစ်လို့လဲ။အစစအရာရာလူမှုရေးရာပညာရေးကြီးကြီးစီးပွားရေးနဲ့ပဲရှင်းရှင်းပက်ပေါင်းစုံကနေကြအရှုံးနေအမြဲတမ်းခံစားနေရတဲ့လူမျိုးကတခါတလေတော့နိုင်ငင်တာပေါ့နိုင်ငင်တာပေါ့နိုင်ငင်လို့လည်းတန်း60ရာနေပြီးတော့လက်ပွားတွေကွဲထွက်အောင်အားပေးခဲ့ကြတာပေါ့။ဒါပေမဲ့ခုနလိုပါပဲ။ဒါဟာခုချက်ချင်းလက်ပူတိုက်ပြီးတော့ရတဲ့အရာမျိုးမဟုတ်ဘူးဘောလုံးပွဲတစ်ပွဲရွှေတစိမ့်ရဖို့ဆိုတာနှစ်ပေါင်းများစွာဆယ်စုနှစ်နဲ့ချီပြီးတော့တမျိုးသားလုံးအကျိုးစီးပွားအတွက်ပိုးမွေးသလိုမွေးရမယ့်ကိစ္စအခုလည်းကြည့်ပါကျွန်တော်တို့တိုင်းပြည်မှာနောက်မျိုးဆက်တွေအတွက်ကျောင်းသားတပ်မကတွေကိုအောင်ကျော်တို့ဒုံငါလိုကျောင်းသားအာဇာနည်တွေပေါ်ထွန်းလာဖို့အတွက်ကျောင်းမှာကျောင်းသားတပ်မကဖွဲ့မယ်ဆိုရင်ပဲဆရာဆရာမတွေရဲ့ကြည့်တဲ့အကြည့်ကပြဿနာအကောင်လေးတွေစပြီဆိုတဲ့အရှိသူတို့ကိုလည်းမလုပ်ခိုင်းတာလဲဆိုတော့တင်နန်းတွေခေါ်ပေးထားတယ်ဆရာဆရာမတွေကိုတင်နန်းဆိုပြီးတော့ခေါ်သားတယ်ကျွန်တော်တို့ဆရာမတွေအဖြူစိမ်းလေးတွေနဲ့သွားတယ်ဟိုကြတော့သူတို့ပေးတဲ့ဝတ်စုံဝတ်ပြီးတော့စလာလာချင်းမှောက်မခက်ပေဘူးလားတုတ်ကြီးတွေပေးပြီးတော့မှောက်ဆိုမှောက်ရတယ်မိချောင်းသွားသွားဆိုသွားတယ်ပါလေလို့ပြီးကြတော့မှစစ်တင်တယ်စာတင်ခြင်းလို့ဆရာမလုပ်ပါတယ်ဆိုမှစစ်တင်တာပေးပြီးတော့အခါကြတော့တက်ပြီးအလုံးစုံတက်ပြီးဆိုတော့ကကိုကျောင်းကိုပြန်ပါလို့ရတယ်ဆိုတော့လက်ပတ်အနီးပေးပြီးတော့လုံကြုံရေးဆိုကင်းဆောင်လာတကယ်အဖြစ်ဖြစ်ပါတကယ်အဖြစ်ဖြစ် MSC Master မဟာသိပ္ပံမဟာဝိဇ္ဇာတွေကိုတိုင်လက်ပတ်ကြီးနဲ့ငုတ်တုတ်ကြီးထိုင်ပြီးတော့ချင်ကက်ကန်ပြီးတော့ကင်းဆောင်ရတယ်ဘသူ့ကိုဆောင်ရတာလဲဆိုပြန်တော့ကျောင်းသားတွေကိုလိုက်ချောင်းရတာဖြစ်ပုံများတော့ဘယ်ကျောင်းသားတွေဘလို့ပေါင်းပြီးတော့စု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 လုပ်နေသွားနှားထောင်သတင်းပုတ်ကဲဒီကျောင်းသားနဲ့ဒီဆရာနဲ့စိတ်ဝမ်းကွဲပြီဆိုမှတော့ဒီပညာရေးဘာဆက်ဆရာရှိသေးလဲဆရာကကျောင်းသားကိုမယုံကျောင်းသားကဆရာကိုမသိင်ကပြီးပြီပေါ့ဘာမှဆက်တင်မှုမကြိုးစားနဲ့တော့တကယ်အဖြစ်ပြက်တယ်ကျောင်းသားသမားကလုံမယ်ဆိုရင်ကိုသိနေတဲ့အတိတရားကအစိုးရစံကြီးတစ်ခုပဲလို့ထင်သွားတယ်အမှန်တကယ်ကျောင်းသားသမားကတော့ညီသည်အစိုးရတရက်ကမှန်မှန်ကန်ကန်ကျင့်သုံးနေရင်ကျောင်းသားသမားကိုဘာတစ်ခုမှကြောက်စရာလည်းမလိုဘူးယုံမသားတရားဖြစ်စရာလည်းအကြောင်းမရှိဘူး
အဲ့ဒီအစိုးရမှန်ကန်နေပြည်သူလူထုထောက်ခံနေကျောင်းသားသမဂ္ဂကမလို့စိတ်ထားနဲ့လည်းတိုက်ခိုက်လို့မရဘူးဒါရိုးရိုးလေးပဲအစိုးရရဲ့လမ်းစဉ်တွေမှန်ကန်နေတဲ့ရိတ်ကျောင်းသားသမဂ္ဂဟာကိုယ့်လိုကိုယ်လိုရင်းနဲ့လိုအပ်ရင်ကူညီမယ်မှားနေရင်ထောက်ပြမယ်ဒါရိုးရိုးပဲအာတိတက်ပို့ပြီးလိုအပ်ရင်ပူးပေါင်းဆောင်ရွက်ကြတယ်နိုင်ငံတိုင်းမှာဒီတိုင်းသွားတယ်ဘယ်နိုင်ငံမှမမဆိုလို့ဆိုတော့နော်ဝေးနိုင်ငံမှာကျွန်တော်တို့ကကျောင်းသားသမဂ္ဂခေါ်တယ်ကျွန်တော်စိတ်ထဲမှာကျောင်းသားသမဂ္ဂကိုဘာနဲ့တူလဲဆိုရင်ကျောင်းသားလွတ်တော်လို့ကျွန်တော်ကသုံးတယ်စိတ်ထဲမှာစိတ်ထဲမှာဘာဖြစ်လို့လဲဆိုတော့အင်္ဂလန်ကကျောင်းသားသမဂ္ဂတွေလိုပဲဒီတခင်အောင်စားတို့ကိုအောင်ကျော်တို့လုတ်ခဲ့တဲ့ကျောင်းသားသမဂ္ဂဟာလေလွတ်တော်အတိုင်းပဲကျင့်သုံးတာတဘာပတိရှိတယ်ရွေးကောက်ပွဲနဲ့တက်လာတဲ့ကျောင်းသားကိုယ်စားလှယ်တွေကအဲ့ဒီ assembly ထဲမှာထိုင်ပြီးတော့အကြောင်းအရာကိုဆွေးနွေးတဘာပတိကထိန်ချောင်းပေးတယ်မဲခွဲတယ်ဆုံးဖြတ်တယ်အဲ့ဒါဒီအားလုံးဟာလွတ်တော်နိုင်ငံရေးအားကောင်းအောင်လို့ကျောင်းသားဘုရားမှာလေ့ကျင့်ပေးနေတာကျောင်းသားသမဂ္ဂသည်လေ့ကျင့်ရေးကွင်းပြည်သူလွတ်တော်တွေအတွက်လေ့ကျင့်ရေးကွင်းကျောင်းသားလွတ်တော်နော်ဝေးနိုင်ငံမှာသွားတဲ့အခါကျဒီတိုင်းတကယ်တွေ့တယ်သူတို့ရေးထားတာက student union တော့မရေးဘူး student parliament လို့ကိုရေးထားတယ်ဟောဂျာမနီနိုင်ငံမှာဆိုရင်ကျွန်တော်တို့စီမှာဒီတဘာဝဝန်းကျင်ဝါဒီတွေခင့်မစားခင်တဲ့ကလွန်ခဲ့တဲ့အနည်းဆုံးအနှစ်30လောက်ကလေးကဂျာမနီကတက္ကသိုလ်ကျောင်းသားတွေဟာစက်မှုလုပ်ငန်းတွေဖွံ့ဖြိုးလာတဲ့အတွက်ကြောင့်ပတ်ဝန်းကျင်ကြီးထိခိုက်လာပြီးတင်ရစာရတွေစီးမရှိကမ်းမရှိထုတ်ယူလို့တဘာဝဝန်းကျင်ပျက်စီးပြီဆိုတာသိတဲ့အခါ green အဖွဲ့အစိမ်းရောင်အဖွဲ့လှုပ်ရှားမှုဆိုပြီးတော့ဘာပြောလဲငါတို့တယောက်နှစ်ယောက်လောက်တော့လွတ်တော်ထဲမှာဒီအကြောင်းဝင်ပြောမှဖြစ်မယ်ဆိုပြီးတော့ရွေးကောက်ပွဲကိုဇတိတယောက်နှစ်ယောက်ဝင်ပြိုင်လိုက်တယ်ကျောင်းသားတွေဆိုတော့ပြည်သူလူထုကလည်းအံ့ဩပြီးတော့သူတို့မှဩပြောစရာရှိလို့နေပါလိမ့်မယ်ဆိုပြီးတော့မဲထည့်ပေးလိုက်တယ်။အဲ့ဒီကျောင်းသားတွေလွတ်တော်တွေကိုဝင်သွားတယ်။ဘာမှအထူးထူးဆန်းဆန်းမလိုဘူးနော်။သူတို့ကျောင်းတက်နေတဲ့ပုံစံတိုင်းဂျင်းပေါင်းပြီလေးနဲ့ကြောပိုးအိတ်ကလေးနဲ့ပဲလွတ်တော်တွေဝင်သွားတယ်။အရေးကြီးတဲ့ကိစ္စကိုပဲရိုးရိုးလေးပဲပြောတယ်။တဘာဝဝန်းကျင်တွေထိခိုက်ပျက်စီးတော့မယ်။အဲ့ဒါတွေကိုအချက်အလက်နဲ့သိပ္ပံနည်းကြပြောတဲ့အခါမှာလွတ်တော်တွေကလူတွေအံ့ဩလုံးလို့ဟုတ်ပြီ။အဲ့ဒီဟာအားကောင်းလာပြီးတော့ဒီ Green Party ကနောက်များကြတော့ Social Democrat တွေနဲ့ညွန်ပေါင်းအစိုးရဖွဲ့လိုက်ရတဲ့အထိဖြစ်သွားတယ်။ကျွန်တော်ပြောချင်တာအာဏာအထိမသွားပါဘူး။မှန်မှန်ကန်ကန်လှုပ်လာတဲ့အခါအားကောင်းလာတာကိုပြတာကြောင်းသားလို့ရှာမှု။အဲ့ဒီဆိုတော့ Scandinavian တိုင်းပြည်တွေကကြောင်းသားတွေဆိုရင်ကျွန်တော်တို့ခဏတစ်ဖြုတ်ပေါ့ဗျာရောက်ဖူးခဲ့တဲ့အခါမှာကိုယ့်စီကကြောင်းသားတွေနဲ့နှိုင်းရှင်ကြည့်တဲ့အခါမှာတော်တော်လွမ်းစရာဆွေးစရာကောင်းပါတယ်။သူတို့အားလုံးရဲ့ဘဝဟာမူလာတန်းကလေးကအစကျောင်းကပြန်လာတဲ့ကြောပိုးအိတ်ကိုပြစ်ချလိုက်ပြီးတော့တနေ့တာတောင်ဝတရားပြီးဆုံးသွားပြီအဲ့ဒီမှာနှင်းခဲတွေရှိတဲ့အချိန်တုန်းနှင်းပုံတွေပေါ်တက်ဆော့ကြပြီးတော့စကိတ်တွေစီးကြမယ်လွတ်လွတ်လပ်လပ်ပျော်ပျော်ပါပါပို့ပေါ်ပါပါကိုနေကြတော့မယ်သူတို့မှာကျူရှင်ဆိုတာမရှိဘူးမကြဘူး guide လာလုပ်ပေးမယ်ဆိုတာကိုနားဖို့မလဲဘူးနောက်ထပ်အိမ်မှာစာကြက်ရတယ်ဆိုတာကိုလုံးဝအစင်လာမရှိဘူးဟိုလွန်ခဲ့တဲ့လပိုင်းတုန်းကအဲ့ဒီနိုင်ငံသားတယောက်ကနေပြီးတော့ရန်နေထောင်ပြီးတော့ကျွန်တော်တို့ကိုလာတိုင်ပါလေသူငှားနေရတဲ့အိမ်မှာအိမ်ဘေးကတိုက်ခန်းဘေးကအခန်းကမိန်းမတွေကတညာလုံးသူအိတ်လို့မရအောင်ရန်ဖြစ်ပြီးတော့စကားတွေလူပြီးတော့ပြောနေကြတယ်ဟုတ်ရဲ့လားအဲ့ဒီကမိန်းကလေးတွေကတိမ်မွေ့ပါတယ်ဘသူနဲ့မှရန်မဖြစ်တာပေါ့အိုးတညာလုံးရန်ဖြစ်တာစူးညံနေတာပဲသွားကြည့်လိုက်တဲ့အခါမှာမဟာသိပ္ပံတက်နေတဲ့ကျောင်းသူတယောက်ကစာကျက်နေတာဖြစ်နေတယ်ညာပဲအဲ့ဒါအဖြစ်မှန်ပြောလို့တော့ तू ကနှစ်ဖူးကြီးချက်ပြီးတော့မာစတာတန်းကအဲ့လောက်ကြီးစာကြက်ရလားတဲ့အားလုံးပြည့်တဲ့တွေအားလုံးသိတယ်အိန္ဒိယကကြည့်ဘူးတယ်တရုတ်ကကြည့်ဘူးတယ်အမေရိကန်ကအင်္ဂလိပ်ကကိုရီးယားကအကုန်ကြည့်ဘူးတယ်ဘယ်မှာကြီးတောင်ကြီးမားကြီးနဲ့စာအော်ကြက်တယ်တော့တွေ့ဘူးမလဲရှိမှမရှိတာဘယ်မှာမှအလွတ်မကြက်ရဘူးလေကျွန်တော်တို့စီမှာတော့တမင်သက်သက်ပေးထားတာရည်ရည်ချက်ချက်ကိုထားတာလို့ကျွန်တော်တို့ယုံကြည်တယ်အလွတ်ကြက်ရမယ်ပုံသေးပဲဖြစ်ရမယ်ဆိုတော့ကလေးတွေကိုတကယ်လှုပ်ထားတာကအစကုန်းတရဝါ၅မျိုးကိုရေးပါဆိုရင်ခရီးရရေးလိုက်တယ်။ကြားရယ်၊စင်ရယ်၊ချင်သိရယ်၊ဝက်ဝွန်ရယ်၊ဝင်ပလွေရယ်။ဆရာမတမမမပေးဘူးတကယ်အဖြစ်ဖြစ်။သူ့အဖေကိုယ်တိုင်ကကျွန်တော်ပြောပြတာကျူရှင်ဆရာကလိုက်သွားတယ်။ခရီးရငိုပြီးအချက်ကွဲတယ်ဆိုပြီးတော့ဆရာမကျွန်တော်ခရီးဘာမှားလို့လဲဆိုတော့မမှားပါဘူးတဲ့။မှားရင်ချက်ချက်ကကြီးခတ်မှာပေါ့တဲ့။ဘာဖြစ်လို့အမှန်မပေးတာလဲဆိုတော့ကျွန်မသူ့အသေးချာတင်ထားတဲ့ချီလေးကျောင်းတရဝါဟာခွေးရယ်၊ကြောင်ရယ်၊ဝက်ရယ်၊မြင်းရယ်၊စိတ်ရယ်။တကယ်အဖြစ်ဖြစ်ဘယ်လိုလုပ်ကြမလဲကျွန်တော်ပြောတာ။အလွတ်ကျက်ရမယ်ဒါပဲတစ္ဆာတရားကငါနှုတ်ဖျားမှာလမ်းဆုံးတယ်ဆိုတာမျိုးဗျဒါကျွန်တော်တို့ရဲ့ပညာရင်ကျွန်တော်အဲ့ဒါကိုပြောတော့ဆာရေးဆရာညီမင်းညိုကပြောလဲဆိုတော့အကိုအဲ့ဒီထဲမှာတော့ခွေးရဲ့ကြောင်ရဲ့ဝက်ရဲ့မြင်းရဲ့စိတ်ရဲ့ကိုအ
အစင်တကြမရေးပဲနဲ့ကြောင်ကဒုတိယခွေးရဟူအောက်ရောက်နေအမှတ်လျှော့အောင်လေကျေဟုတ်တယ်တကယ်တည်ကြတယ်ဘာလဲဆိုတော့ဘာလဲဆိုတော့အားလုံးသိပြီတဲ့ကျက်တူရေးပညာရေးပေါ့ဗျာကျက်တူရေးလို့လွတ်ကျလို့ကျက်တူရေးဆိုလို့ကျက်တူရေးဆိုလို့ကျက်တူရေးတကောင်ကိုဒေါ်လာ100တဲ့ဘာလို့ဒေါ်လာ100လဲဘလို့စားစားလို့ရလို့လားဆိုမဟုတ်ဘူးတဲ့အဲ့ကျက်တူရေးအင်္ဂလိပ်လိုလဲတတ်တယ်အင်္ဂလိပ်လိုလဲတတ်တယ်တဲ့လက်နေစက်လဲရိုက်တတ်တယ်တဲ့ဟာဒေါ်လာ100ဆိုတော့တသိန်းလောက်ဆိုတော့တန်တယ်ထင်တာမဟုတ်နောက်တစ်ကောင်လာတယ်အဲ့ကောင်ကဒေါ်လာ1000နဲ့ဟာ10သိန်းလောက်တန်တယ်သူကြတော့ဘာသာစကား4မျိုးတတ်တယ် secretary ခေါ်တဲ့ကိုကြီးအရာရှိအတွေ့အမှုနဲ့လောက်တတ်တယ်ဟာစဉ်းစားကြည့်ပါနောက်တစ်ကောင်ကြပြန်တော့ဒေါ်လာ1သိန်းတဲ့ဖရာဖရာဗမာငွေနဲ့ဆိုရင်သိန်း1000နဲ့ချီတော့မယ်သူကတော့ဘာသာစကားဘယ်နှမျိုးတတ်ပြီးတော့ဘာတွေထူးချုံလဲလို့မေးကြည့်တော့ဘာတက်လဲမတက်လဲတော့မသိပါဘူးတဲ့ဟိုနှစ်ကောင်ကသူ့အဘအဘအဘနဲ့ခေါ်နေရတော့သူ့ပြောရင်ပြောရင်နဲ့ကျက်တူရေးအကြောင်းပါရင်နဲ့ဟိုဘက်ရောက်သွားတယ်အဘကိုတည်င်းပို့မဲ့လူတွေတော့အောက်ကလက်ကုတ်တီးတဲ့လူတွေပါထည့်ရေးပေးပါအဲ့ဒီကင်မရာကြီးကလှည့်ပြီးတော့ရိုက်လိုက်ရမှာဟိုအဲ့ဒီအချိန်မျိုးမှာမဲတယောက်ကဟိုမှာဒါလေးကိုဆွဲချလိုက်တယ်လို့ပြောတော့လိုက်လဲလိုက်တယ်ကျွန်တော်ပြည်သူတွေအဲ့လိုနိုင်ငံတကာမှာကအဲ့လိုចောင်းသားတွေရဲ့လွတ်လပ်ခွင့်ကသူတို့မလိုဘူးចောင်းမှာပဲပြီးပြည့်စုံအောင်သင်ပေးတယ်နားလဲတယ်လို့ပြန်ပြောရတယ်ပညာရေးမိကွန်းထောက်ရတယ်ပညာရေးနိုင်ငံသားမှာဆိုဒါရှင်းတယ်ဒါလူတိုင်းသိတယ်အဲ့လိုဖြေလိုက်လို့တော့ကလေးကိုဆရာမအတန်းရှိခေါ်တော့ပြီကြီးစံငါသင်ပေးထားတာဒီ၅မျိုးတည်း तू က5000ပူသေးသေးတယ်ဆရာမတော့မသိဘူးကွယ်တော်လိုက်တာဆိုပြီးတော့ကလေးကိုချီကျူးလိုက်ပါကလေးကြော်သွားပြီကြာနဲ့တန်းလုံးကနောက်နေ့ကျရင်လှမ်းပြီပေါ့အဘိဓာန်နေလှမ်းတော့မယ်ဆွဲဆောင်ကျန်းနေလှမ်းတော့မယ်အင်တာနက်မှာလက်ရှာတော့မယ်လိလာခြင်းစိတ်တွေအသိများသွားပြီနောက်တစ်ခုမိကွန်းထုတ်ရတယ်သူတို့စီမှာကမိကွန်းမထုတ်လို့မရဘူးအခုကျွန်တော်တို့တိုင်းပြည်ကနေနိုင်ငံเจ้าကိုပညာတော်တင်သွားတယ်တော်တော်များများရက်တိုတင်နန်းနေရှိတယ်စကောလာပေါ့အဲ့ဒီတင်နန်းနေအကောင်လုံးမှာကျွန်တော်တို့စီကိုပြန်ပြီးဝင်လာတဲ့တုံ့ပြန်တန်တွေကဘာလဲဆိုတော့မင်းတို့စီကလူတွေကကွဲတဲ့တခြားနိုင်ငံကအကြောင်းသားတွေနဲ့မတူတာတင်နန်းသားတွေနဲ့မတူဘူးကွဲဘာဖြစ်လို့လဲတင်ပေးသမျှကိုချက်ပြီးတော့ပြန်ပြောဆိုရင်ပြောတတ်တယ်တဲ့အဲ့ဒါမှာတော့အားသာပါတယ်တဲ့ဒါပေမဲ့မိကွန်းထုတ်ဆိုရင်ဘယ်သူမှမထုတ်ဘူးတဲ့ကျွန်တော်တန်းပြရသွားတဲ့လူတွေကအများဆုံးပြောတာပေါ့သူများတန်းပြတာမေးလိုက်တာမေးတယ်မှာမေးတယ်ဆိုတာကအလကားနေဘူးကလောက်မဟုတ်ဘူးသူမရှင်းတဲ့အပိုင်းကိုမေးတယ်နောက်တစ်ခုကဒီလိုစဉ်းစားတာတဲ့ဒီလိုမရဘူးလားလို့မေးတယ်တခါတည်းကျရင်ចောင်းသားကစဉ်းတဲ့နီလာကပိုကောင်းတဲ့ခါမှာအလုံးကလက်ခုပ်ဝိုင်းပြီးပေးတယ်ကျွန်တော်တို့စီကကြတော့ဒီအလေးထားတွေကအရိုက်ချိုးကိုခံခဲ့ရတာလုံးဝအဖြတ်တောက်ကိုခံခဲ့ရတာကျတော့ဘယ်လိုဖြစ်သွားလဲဆိုတော့စဉ်းစားကြည့်ပါကိုတနေ့ကကျွန်တော်ကြည်နေတယ်ကျွန်တော် FM Radio ကာမောင်ရင်းနဲ့နားထောင်နေတဲ့အခါမှာဘာလာလဲဆိုတော့ရိုးရိုးလင်းတော့မြမပြင်းလွတ်လပ်ရေးရတဲ့နေ့ခုနှစ်တက်ကေကိုမေးတယ်မှားတယ်မှားတယ်တော်တော်မှားတယ်အဲ့ဒီမှားတာကိုကျွန်တော်ပြောဒါကအချက်အလက်ကပဲရှိသေးတယ်ကိစ္စမရှိဘူးအတွေးခေါ်မဟုတ်သေးဘူးဟိုပရီမီယာလိဘောလုံးဝဲကကစားသမားတွေဒိုင်လူကြီးတွေနီးပြတဲ့နာမည်ကိုအကုန်နီးပါးသိတဲ့လူတွေကကျွန်တော်တို့တိုင်းပြည်မှာအာဇာနည်ခေါင်းဆောင်၉ယောက်ကိုရုပ်ပါဆိုတော့အမိမောင်မတည်တော့တကယ်ဖြစ်နေကြပြီလေဒီဟာဒါကျွန်တော်ပြောတာအချက်လက်ကိုသူအာသာနေတဲ့အချက်ကိုအာသာနိုင်မယ်ကျွန်တော်ကြောက်တာအတွေးခေါ်ကိစ္စကိုပြီးတဲ့ခါကျတော့မေးတယ်ကျွန်တော်ထင်ပါတယ်ဘူးသာရှင်ပြိုင်ပွဲလိုဟာမျိုးတစ်ခုပါတယ်လီဖုန်းတွေခေါ်ပြီးတော့အဲ့ဒီ FM Radio ကနေပြီးတော့မေးတာလူငယ်တွေဖြေကြတယ်ယောက်ျားမိန်းမတွေမိကွန်ကတခုတည်းချစ်သူကိုဝမ်းနေတဲ့ခါမှာသတိရလားဝမ်းထားတဲ့ခါမှာသတိရလားလို့မေးတယ်မေးတဲ့ခါကျတော့ဖြေတဲ့လူတွေအကုန်လုံးကကြည့်နော်အဲ့ဒီနှစ်ခုကတစ်ခုပဲဖြေတယ်ဝမ်းတာတဲ့ခါလို့ပြောရင်ပြောတယ်ဝမ်းနေတဲ့ခါလို့ပြောရင်ပြောတယ်ဟောသူတို့တွေဗုဒ္ဓစာပေတွေမဖတ်ဘူးဆိုတာတော်တော်ထင်ရှားတယ်ဗုဒ္ဓစာပေတစ်ခုမှကြည့်ပါအဘယကုမာရမင်းသားကိုသူ့ဆရာကပြောတယ်ဟေးမင်းသွားမနေ့ကျလို့ရှိရင်ဗုဒ္ဓဘဝဝါဒသွားတင်ကြီးဒီလိုမေးလိုက်အဲ့လိုမေးဟောဒီနှစ်ခုပဲဖြေရမယ်ကွယ်အဲ့ဒီနှစ်ခုကလည်းပြင်းမလို့ဘူးအဲ့ဒီကြရင်ဒီလိုဖြေမင်းဒီလိုတက်နေလိုက်မေးမေးဘလို့မေးရမလဲအရှင်မြတ်ဟာတစ်ဖက်သားနားမခံနိုင်တဲ့ဇာကားမျိုးကိုပြောလို့ရှိပါသလားတစ်ဖက်သားစိတ်ပူလောင်နဲ့မကြိုက်တဲ့မနစ်သက်တဲ့ဇာကားမျိုးကိုပြောလို့ရှိပါသလားလို့မေးမပြောဘူးဆိုလို့ရှိရင်ဒေဝရကိုပြောတာဘယ်နဲ့လုံးမလဲလို့ထောက်ပြလိုက်ပြောပါတယ်ဆိုရင်အရှင်ဘုရားကဒါဆိုတာမန်လူနဲ့ဘာထူးသေးလို့ပြောပြီးတော့အနိုင်ပိုင်းပြန်လာလိုက်ဟာနှစ်ချက်လုံးပိတ်မိသွားပြီသ
tin bê đại lục gạn nick kinh đa tắc cả thôn xia gì à tin khá đại lục gạn phải học công an mình ta tòa vị nhà sao phải gì tòa vị khali lên bảy mươi độ maybe tu xia mình đây chứ mình ta phải ta nam khăn như này zaka sinh luôn khu vực này zaka mình mất chạy mình đây zaka mình có bảo là lalu mì đấy khám à tu ha sau này nó phải học biểu hiện biểu này mà biểu biểu thì nó khu web chia ra này tu tên nem này rồi tu ha sau ra này nhà sao phải học bao lâu phải lại đấy đi mấy con thế cha phi lô mà phi phụ chết ta luôn rồi đó, giàu vui đó thao rồi, bây giờ công an mình nãy, nãy người ta đi biết gì vào mình nhá, ê, ba phi luôn đấy quậy, tôi là giàu rồi giàu ta đấy, lưu bao má rồi đi luôn chết ta, giàu ta là đấy giàu, đi luôn đi luôn tiền này, tôi béo này đang phi mà làm cái xem phi à đi luôn ít chết ta đấy, ê, mấy ông béo mày, mấy ông cứ khli li, tôi đi khli li khó quá rồi, quá xí bá đấy, giờ xí bá đấy, à khu giờ giờ gì đấy, tôi nói gì mà hóa ra bây giờ anh chị này mà có người khai lưu xuất sắc đấy, khai lưu ông này cả khai lưu ngô lưu xuất sắc đó đấy, đa cả tôi nói cái cả đông nam ấy, sau đó mấy cụ mấy bà mồm mà ai biểu này đấy, mấy khai lưu ha, à thấy nó thì bao xa rồi phải phải, tôi đủ lên này rồi phải phải, cháu khai chung phải phải, đa xa phải phải, nhiều cha này luôn, lấy cháu mà tin này đấy, số bà đó, mấy bà đông này chết ta, à thì biết rồi, nay biết rồi xuất thua mà bao phía, ê ai luôn đang bị soi thấu đấy cả mà, na chế mày coi, ta để bom bê mày tùy thuê mày, ai luôn soi như vậy luôn luôn này, mà ta này bây giờ tùy thuê na chế này soi thua mà bây giờ, ê, bám chết luôn, tùy thuê này thuê na này là soi thua mà, thì biết rồi, tu chết luôn bỏ bây giờ, tu bỏ mà nhất đa sĩ luôn bỏ, tu ở chỗ này lâu quá rồi bây giờ, ê, thì vừa lại có việc là để mà đi đây mày, họ già đó, à cứ cho nó luôn được chứ đã lấy rồi đó. Mấy con à, nó cứ bị thả lưu xin cho nó xây xin là xin nát hỏng này. Bà phí lưu lê rồi đó, à cháu nhau xây mà nó là một phụ. Lưu nghe đi là đông giả mù, chỉ dính là khá giả đó. À lâu hả, à đi nó cứ à, ta khu vô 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 nó chạy luôn đi ra là bỏ luôn, phải tu mà mới phi vụ. Tức cái bậc đi thì giàu, bà cháu nhớ mau chịu, nhớ quẹt chịu lại ra là lẽ. Tụi nó lưu cho nó cả, mà mà, ài chỉ biết là mà cũng tụi nó à, mà nó dùng sao đó vậy? Ài mà nhà này xuống người nhà mới xong ra, chỉ để cái cháu, mà nhà mới mà xong ra ha, ài nó cứ để, cứ về dùng sao đó bây giờ này. Ài là nó cháu sẽ không nào, bà phi luôn này, cháu nào không nào cháu cháu mới cháu mới. Phi đi sang colony khi cả về. Tuy khuê yên cho ta nạp chết cha đấy, chê mà. Tuy yên bây giờ ngay tâm hà đi, là bây giờ cháu nạp tâm hà mà khó cha đấy. Tuy yên, India này ngay tuy yên, bà lọc chú sĩ vào đây giảm ấy. Khuê yên bây giờ ngay India này khó thở yên, bà lọc đánh gì đấy. Tất tả cháu giảm ấy, khó cha vị. Nào xuống cháu nạp cao nọ, khu bà tao, xa hạp cho người nhà đó đấy. Tên là đấy. Tập phép cả lẽ khuê yên lúc cho này đấy, cao này. Tập phép cả lẽ tuy yên, cho nó rút vào dưới mà gà, ảnh nó khu đi, ta khu về dưới nhà mẹ lúc cho này đấy. Chân nó khá rồi chứ, bà gồm tình giả lại sổ yên này. Yên hoa gà, ta trốn miếng phía hà, ta khô yên ngã đẹp giá gồm, ta vẽ khám bí đồ, lạch tiền bí đồ mà, nào xuống cho ra tu xe yà gồm, tu bèm phán bí đồ, tì đàn bí mê lụ, lúc đẹp khá mà, lên nền nạ khu chạy à yuê, bà nè tì chênh là chạy đà yuê, lãn nè tì chênh là, đá nè tì chênh là, chạy đà yuê lụ, mê lụ chênh nè, cháu hát tàu nó bèo bì. Ở đây rồi, ta khô yên ngã đẹp giá gà, bạp gió kê ta lê xù rõ. Đá lê mà chạy phù, lãn lê mà chạy phù, chạy chinh chạy yên. Nên yên mì bìa, à chó á lạ, xó ô mà yu về chạy mê, rồi gió kê bà lê. Hốt đề. Ở đây rồi về, tuê yên lê mà chạy phù, khuê yên lê mà chạy phù. Ngà rốt lô chê nà gà, lông à lút lạ yê lô, cháu nà gòng mà cháu nà gê lê. Bạp dì lô lê xù rõ. Bê đá rê nà khu gù về cho nó lúc nhu dây để cho nó xuôi yên vừa mùa ai ra bà à tích của xa khuyên này mùa giống thuệ phóc thuệ này mùa đòi xuôi yên cháu mà cha bị thả để ai đi dòng dâu chất xa ở làn lý lưu thì ngã nhu của bè tù yế cao ạp chế nế thì cô giá bưu ở lý bưu ra mà là tất cả ở mỹ nhiên lúc nhau dễ tuệ ác tù ta cháu mà cài nghe đấy cháu nga cao dòng tới yếu yếu cổ lạc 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 cùng chú đề sinh nè ở đây dòng dòng chất xa ở làng lý đề mà ba ao chú ra ra mà là cô giá chú ra mà là cho nó đô tại vì tầm mai mà cho nó đô ná lệ thả đề tu yế cao sổ ra
လက်နဲ့ကင်ပြီးဖြစ်စေမကင်ပြီးဖြစ်စေအမှန်တရားတည်းနဲ့ပေးဆက်ရင်ဆိုင်ရဲတယ်ဆိုတာမျိုးကိုနောက်မျိုးဆက်သိပါလေနောက်ဆုံးကျွန်တော်နော်ဝေးနိုင်ငံမှာနိုင်ငံတကာအကြောင်းသားညီလာခံတစ်ခုမြင်ကွင်းကိုပြောပြနေပါတယ်အဲ့ဒီညီလာခံဟာတစ်ချိန်လုံးကလွန်ခဲ့တဲ့1998ဆိုတော့ဆိုပါတော့ဗျာ15နှစ်လောက်ကเจ้าသားတယောက်ကိုပေးခဲ့တဲ့စုပါအာရှနိုင်ငံကเจ้าသားတယောက်ကိုပေးခဲ့တဲ့စုပေးပွဲအဲ့ဒီเจ้าသားဟာထောင်ထဲမှာ15နှစ်လောက်16နှစ်လောက်နေပြီးတော့မှပြန်လွတ်လာတဲ့အခါနောက်ဆုံးပြန်ဖမ်းခံရနောက်ဆုံးအနည်း20လောက်အစုစုပေါင်းနေပြီးတဲ့အခါမှာနော်ဝေးနိုင်ငံကိုစုသွားယူခွင့်ရပါတယ်အဲ့ဒီအခမ်းအနားနဲ့အတူလက်ရှိအီရန်နိုင်ငံမှာအချင်းတောင်ထဲမှာကျနေတဲ့เจ้าသားကိုလည်းနိုင်ငံတကာအကြောင်းသားတွေကဝိုင်းပြီးတော့အတိအမှတ်ပြုဂုံပြုစုချင်းမြင့်တဲ့အခမ်းအနားဖြစ်ပါတယ်အဲတော့လွန်ခဲ့တဲ့အနှစ်20လောက်ကအစုကိုအခုမှလက်ခံရတဲ့အကြောင်းသားကမင်းကွန်းပြောနေတဲ့အချိန်မှာယုံကြည်ပါအခုထောင်ထဲမှာရောက်နေတဲ့အကြောင်းသားဟာကျွန်တော်တို့နဲ့ရင်းနှီးခင်မင်ချင်းလုံးဝမရှိပါဘူးဒါပေမဲ့အဲ့ဒီအကြောင်းသားရဲ့လှုပ်ရှားမှုကိုဗီဒီယိုဖိုင်နဲ့ပြတယ်အဲ့ဒီအချိန်မှာအီရန်နိုင်ငံနော်ဣရန်နိုင်ငံတက္ကသိုလ်မှာအဲ့ဒီចောင်းသားခေါင်းဆောင်ကထပြီးတော့မိန်ကွန်းပြောတာဘေးကနေပြီးတော့ចောင်းသူတွေကသူ့ကိုအာနာပိုင်တွေရဲ့လက်ဖြောင့်တပ်သားတွေပြစ်မှာဆိုလို့မတက်ရက်ရက်ပြီးတော့ကာပေးတာတွေကအစပါတယ်ပြီးတော့သူ့ကိုဝိုင်းပြီးတော့ဖမ်းတော့မယ်ထင်အလုံးလက်ချင်းချိတ်ပြီးတော့ကာပေးလိုက်တာတွေဩအတူတူပါလားငါတို့ចောင်းဝင်းထဲမှာတုန်းက1988ရေးတော်ပုံတုန်းကဂျွန်လတိုက်ပွဲတွေတုန်းကအဓိပတိလမ်းပေါ်တိုက်ပွဲចောင်းဝင်းအပြင်ကတိုက်ပွဲတွေတုန်းကအတိုင်းပါလားဟိုမှာလဲအဲ့ဒီအီရန်နိုင်ငံကကြောင်းသားကောင်းဆောင်ကမင်းကိုပြောလိုက်လက်ခုပ်တွေတီးပြီးတော့အကာအွယ်ပေးလိုက်အဲ့ဒီအချိန်မှာယုံယုံနဲ့ဖမ်းဆီးမဲ့လူတွေကအပြင်မှာကြောက်နေကြတယ်အဲ့ဒီဗီဒီယိုဖန်ရှာရှာပါပါကြည့်ရတာအဲ့ဒီကြောင်းသားကအဲ့ဒီအချိန်မှာအချင်းတော်ထဲမှာရှိနေတယ်သူ့ကိုသူ့မိသားစုကထောင်ဝင်းသားမှာအရေးစုံပြီးတော့ပြောလိုက်တယ်မင်းကိုနိုင်ငံတကာကြောင်းသားတွေကနော်ဝေးနိုင်ငံမှာချီချူးဂုဏ်ပြုပြီးတော့စုချင်းမိပြီဆိုကြမှာ तू ကလက်မထောင်ပြတယ်ငါတစ္ဆာရှိရှိနဲ့အဆုံးထိတိုက်ပွဲဝင်မှမယ်လို့ပြောလိုက်ပါငါကျင်နေတယ်လို့ပြောလိုက်ပါလို့မှားလိုက်တယ်အဲ့ဒီစကားကိုတည်ဆောင်လာတဲ့အီရန်နိုင်ငံကကြောင်းသားကိုယ်စားလှယ်ကသူပြန်သွားလို့တော့တိတ်မလဲဘူးတက်လာတဲ့ကြောင်းသားကိုယ်စားလှယ်ကဘာဖြစ်လို့လဲဆိုတော့သိတဲ့အတိုင်းပေါ့ဓာတ်တက်တဲ့အခြေအနေတွေရှိနေတယ်အဲ့ဒီကြောင်းသားရဲ့လှုပ်ရှားမှုဟာကြည့်လို့မဝဘူးခဏလေးအဲ့ဒီဗီဒီယိုဖိုင်အတူလေးကြောင်းထဲမှာဖြစ်တဲ့အချိန်မှာသူထပြီးတော့မိန်ကွန်းပြောတဲ့အချိန်ရရတော့ပြောတဲ့အချိန်မှာသူ့ကိုကြောင်းသူတွေကကာကွယ်ပေးလိုက်အဲ့ဒါလေးကတုံ့နှံ့လေးနဲ့ကြည့်လို့မဝနိုင်ဘူးဒါပေမဲ့အဲ့ဒါဟာကျွန်တော်တို့လက်ထက်တည်းလည်းမကဘူးဟောဒီကိုအောင်ကျော်တို့လက်ထက်တုန်းကလည်းအနှစ်သာရဒီတိုင်းပဲရဲရဲရင့်ရင့်အာနာရှင်ကိုတွန်းလှန်ကြတာဒီသဘာဝပဲဆိုတော့ចောင်းသားစိတ်အာနာရှင်ကိုတွန်းလှန်တဲ့ကိုတိုင်းကိုပြေကိုမြေကိုလွတ်မြောက်အောင်ရုန်းကန်ကြတယ်တိုက်ပွဲဝင်ကြတယ်ဆိုတဲ့နေရာမှာနိုင်ငံတွေလူမျိုးတွေကြောက်သွားတယ်အားလုံးအတူတူပဲအဲ့ဒါကြောင့်အဲ့ဒီနေ့ဟာဘာသာခွဲခြားမှုမရှိဘူးလူမျိုးခွဲခြားမှုမရှိဘူးပထဝီအပိုင်းခြားမရှိဘူးအလုံးကကြောင်းသားစိတ်ဆိုတာနဲ့တခုတည်းအကုန်လုံးထရပ်ပြီးတော့အဲ့ခမ်းမကြီးပြည်တော်နိုင်ငံပေါင်းယာကြော်တယ်နော်တရုတ်နိုင်ငံကပါတယ်ရုရှားနိုင်ငံကပါတယ်ဘယ်လာရုစ်သမ္မတနိုင်ငံကပါတယ်အဲ့ဒီကျွန်တော်ပြောနေတာအာနာရှင်တွေကြီးပဲအဲ့ဒီနိုင်ငံတွေကအများကြီးပါတယ်ကျူဘာကကြောင်းသားကြီးပါတယ်ကျန်တာတော့လွတ်လပ်ပြီးသားအနောက်ဥရောပတိုင်းပြည်ကပါတယ်စကင်ဒီနီးဗီးယန်းပါတယ်အကျန်အာရှကဟိုမရောက်ဒီမရောက်ကျွန်တော်တို့တိုင်းပြည်လို့ကြက်မပြည့်သေးတဲ့ဒီမိုကရေစီပေါ့85ကတော့ပြည်သူလူရွေးချယ်တယ်25ကတော့မရွေးချယ်ဘူးရွှေစကားနဲ့ပြောမယ်ဆိုရွှေတိကျသားမှာရွှေက85ကျပ်သားရွှေတပိတ်သားမှာဟလာတမတ်သားကတော့သိတဲ့အတိုင်းပေါ့ခဲတွေထည့်ထားသလိုပေါ့အဲဒီတိုင်းပြည်လည်းပါတယ်အစုံပါတယ်တရုတ်ပြည်လည်းပါတယ်ကျွန်တော်ပြောပြီးပြီအဲဒီတိုင်းပြည်ကကိုစားပြုတဲ့အကြောင်းသားတွေအကုန်လုံးကတသွေးတဲ့သားတွေဖြစ်တာနော်ငါဘယ်နိုင်ငံသားငါဘာလူမျိုးငါဘာသာကိုးကွယ်တယ်ဆိုတာကမေ့သွားပြီဘယ်ဘာသာကားပြောတယ်ဆိုတာမေ့သွားပြီအကုန်လုံးဟာကြောင်းသားစိတ်အမိမြေလွမြောက်ရေးအတွက်တိုက်ပွဲဝင်မယ်အမှန်တရားအတွက်အတူတူကရင်ဆိုင်မယ်တရားမျှတရေးအတွက်အစွမ်းကုန်ကြိုးစားမယ်ဆိုတဲ့စိတ်နဲ့ပဲအားလုံးဂျန်ယူမှတ်တမ်းရကြတာအဲ့မှာအီရန်ကကြောင်းသားကတက်ပြီးစကားပြောပြီသူ့ကိုယ်စားဆုလာယူရတဲ့ကြောင်းသားကပြောပြီငါတို့တနေ့မှယုံကြည်ပါတယ်တဲ့ဟောဒီခုံမှာဟောဒီလို့သူ့တဲ့ကျွန်တော်တို့ဟိုဟာလေးချထားတယ်ခုံလေးတစ်လုံးချပေးထားတယ်သူ့အတွက်သူ့အတွက်အဲ့ဒီအီရန်နိုင်ငံကကြောင်းသားကောင်းတော်တဲ့လက်ရှိထောင်ထဲမှာသူကသူ့အတွက်ခုံလေးကိုမှန်ပေါင်းကြောင်လေးနဲ့အထူးထားပြီးတော့ဆလိုက်မီလီထိုးပေးထားတယ်၊ဒွမ်းစရာလေးဆလိုက်မီလီရဲ့ခရမ်းရောင်လေးစတေရှင်တစ်ခုလုံးကိုအမှောင်ချပေးထားတယ်။အဲ့ဒီဆလိုက်မီခရမ်းရောင်လေးထိုးပေးထားတဲ့နေရာကိုလက်ညှိုးထိုးပြီးတော့လက်ရှိ
သူ့ကိုယ်စားအရေးဆုံးပြီးတော့လာယူရတဲ့ကျောင်းသားကပြောတယ်ငါတို့အားလုံးယုံကြည်ပါတယ်တနေ့မှအဲ့ဒီခေါင်းဆောင်ကဟောဒီနေရာမှာလာပြီးတော့ခုနကကျောင်းသားလို့ပဲစုလက်ခံယူရမယ်ဆိုတာငါတို့အားလုံးယုံကြည်တယ်မဟုတ်လားအားလုံးကယုံကြည်တယ်အေးအဲ့ဒီနေ့မတိုင်ခင်မချင်းတော့ဟောဒီနိုင်ငံတကာကျောင်းသားအားလုံးဟာသူပဲဆိုပြီးတော့ပြောတယ်အားလုံးကလည်းယုံယုံကြည်ကြည်အဲ့ဒီကျောင်းသားနာမည်ကိုပြောလိုက်တယ်အားလုံးဟာငါတို့ကသူပဲဆိုပြီးတော့ပြောတယ်တကယ်ကိုအဲ့ဒီအချိန်မှာအားလုံးရဲ့စိတ်တွေဟာခုနလိုကျောင်းသားစိတ်တစ်စိတ်ပဲရှိတယ်နောက်ဆုံးကျွန်တော်စကားကိုအဆုံးသတ်ပါမယ်ကျောင်းလုံးကျက်ရှာအလံကလေးများလို့ကျွန်တော်ပြောခဲ့တဲ့အတိုင်းအဲ့ဒီကျောင်းသားတွေနေ့စဉ်အလေးပြုနေရတဲ့ကိုယ်စားပြုနေရတဲ့အသင်းတွေထဲမှာတကယ်အမိမြေလူမျိုးကြီးမှာပျောက်မြောက်ခဲ့တဲ့ကျောင်းသားခေါင်းဆောင်တယောက်တော့ပုံများပါအောင်ကျွန်တော်တို့ဘာလို့မကြိုးစားနိုင်ရမှာလဲ။ဘာဖြစ်လို့ပြန်ပြီးတော့မတုံ့တက်နိုင်ရမှာလဲ။ဟိုးအချင်းတော်နဲ့မှာကျောင်းသားခေါင်းဆောင်ဟောင်းတယောက်ကိုကိုကျုံးကလည်းပြီးတော့ပြန်လာဘူးလေကျောင်းသားခေါင်းဆောင်တယောက်ကျွန်တော်ကိုတင်ပေးခဲ့တဲ့တချင်းရေပိုက်ခေါင်းတွေကလည်းခဲခဲရင်းရင်းတင်ပေးခဲ့ရတယ်။ IUS ခေါ်တဲ့ International Junior Students အဲ့ဒီ IUS ရဲ့တချင်းမူရင်းရေးတဲ့သူကအင်္ဂလိပ်လူမျိုးကစကားလုံးရေးတယ်။ပြင်သစ်ကျောင်းသားကလည်းပြီးတော့အတန်းတင်ထည့်တယ်ကျောင်းသားတွေနော်နိုင်ငံတကာကျောင်းသားသမဂ္ဂတချင်းကျွန်တော်ကိုရေပက်ကောင်းတွေကနေပြီးတော့ခက်ခက်ခဲခဲတင်ပြီးတင်ပြီးတော့ तू မကြောက်ဘူးလားသူ့ရဲ့ဘဝနောက်ဆုံးချိန်မှာတင်ပြီးတော့ तू ထောင်ဆေးုံမှာအသက်ဆုံးသွားတယ် तू မသေးခင်မှာလက်စင်ကမ်းပေးခဲ့မယ်ဆိုပြီးတော့ကမ်းပေးခဲ့ကျွန်တော်ရောက်အောင်ကြက်နိုင်ခဲ့တယ်ကျွန်တော်နောက်မျိုးဆက်တွေကိုကျွန်တော်ဆက်ပြီးတော့ကျွန်တော်ကြုံတဲ့နေရာမှာစူပြတယ်သူတို့ကိုလိုက်ဒါကိုနောက်ဆက်ဆူစေတယ်ဆိုလိုတာကတော့ဒီတချင်းတစ်ပုတ်တည်းနဲ့ကျွန်တော်ပထမနေရတဲ့16နှစ်တန်တယ်လို့ကုကုကိုပိုင်းဖြတ်တယ်အဲ့တော့ဒီအလံဒီတချင်းဒီစာသားတွေအားလုံးကအတူတူပါနိုင်ငံတကာကျောင်းသားတွေကိုပန်ချားလိုက်တာပဲတရားမျှတမှုအတွက်လွတ်လပ်မှုငြိမ်းချမ်းမှုအတွက်တိုက်ပွဲဝင်ကြမှာပါပဲအဲ့တော့ပညာဖြစ်ဥဆောင်တဲ့လောကဖြစ်ဖို့လက်နဲ့အာကိုဗလအာကိုတဲ့သူကြီးပဲမကြီးဆိုးပဲနဲ့လက်ရုံးရင်အာကိုတဲ့လူလက်နဲ့အာကိုတဲ့လူတွေကအနိုင်ကျင့်ပြီးတော့လူလူချင်းကြုံပြုတ်တဲ့စနစ်ကလွတ်မြောက်ဖို့ဉာဏ်ပညာသာလင်ပဒါနဖြစ်ပြီးတော့သခင်အကျင့်သခင်အကြံသခင်အလံကိုဟောဒီကိုအောင်ကျော်နေမြေမှာအမြင့်မားဆုံးတောင်းအလံလွင့်နိုင်ပါစေလို့ဆန္ဒပြုရင်ဆုံးသက်ပါတယ်ကျေးဇူးများပါဘုရားကျေးဇူးတော်ကြီးရYeah, yeah, yeah.